ဒီနေ့သာသနာတော်နှစ်2560ခုနှစ်ကောဇာတက္ကီ1388ခုနှစ်နောက်တကူလာပြီကျော်၄ရက်2019ခုနှစ်၄လပိုင်း15ရက်နေ့ညကြံခါကာလမှာရခိုင်တိုင်းဒေသကြီးလှေကူးမြို့တစ္ဆာရွှေစီကျောင်းတိုက်တွင်မှဆင်းရဲကျင်းပါကြတဲ့တတိပဌံဘာဝနာ9ရက်တာတရားစခန်းပွဲမှာဒီကနေ့ညတရားဘာဝနာများကြိုးစားအထုတ်ဖို့ရောက်ရှိလာကြတဲ့အလုံးသောယောဂီသူတော်ရှင်များကိုဦးဇင်းတို့ဘလို့တရားစကားပြောဖို့စဉ်းစားထားလဲဆိုတော့ကြိုးစားအထုတ်မှုဝရိယနဲ့ပတ်သက်တဲ့တရားစကားကိုပြောမယ်လို့စဉ်းစားထားပါတယ်ဝရိယကထာပေါ့နော်တရားဘာဝနာလို့ဆိုတာတန်ဖိုးကြီးမားသလောက်အကျိုးရလဒ်များပြားသလောက်လောက်ရတာလည်းပဲအလွန်တရာမှခက်ခဲနဲ့နေတဲ့သဘောရှိပါတယ်။တော်ရုံတန်ရုံလုံးလဝရိယစွဲနဲ့ထွန်းထွန်းပေါက်ပေါက်ဖြစ်ဖို့ဆိုတာမလွယ်ဘူးပေါ့နော်။ဝရိယကြီးမားကြတဲ့ပုဂ္ဂိုလ်များစွဲလုံးလထက်သန်ကြတဲ့ပုဂ္ဂိုလ်များသာလျှင်တရားဘာဝနာလုပ်ငန်းမှာထွန်းထွန်းပေါက်ပေါက်ခရီးရောက်နိုင်ကြဒါကြောင့်မိမိခန္ဓာမှာဖြစ်ပေါ်နေတဲ့ဒီယုတ်ဒီနံဒီသဘာဝတရားတွေရဲ့အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါဒါကိုမမှန်ကန်ကန်သိဖို့မြင်ဖို့နားလည်ဖို့နောက်ဆုံးသစ္စာ၄ပါးအမှန်တရားကြီးတွေကိုထွန်းပေါက်ပြီးတော့သိနိုင်မြင်နိုင်ဖို့ဆိုတာဒလဇတ်ဖြစ်ပေါ်နေတဲ့ယုတ်နံရဲ့ပုံမှာတတိဆိုတဲ့အောက်မေ့မှုအမှတ်ရမှုကိုဒလဇတ်ထားနိုင်ဖို့လိုတယ်အဲ့ဒီတတိကိုဒလဇတ်ထားနိုင်ဖို့ဆိုတာလည်းပဲဝရိယနဲ့ကြိုးစားအထုံးမှသာလည်းဖြစ်နိုင်တာပါဝရိယမရှိဘဲနဲ့မကြိုးစားဘဲနဲ့တတိကအလို့လျောက်ဖြစ်လာတဲ့သဘောမရှိဘူးဆိုတာကိုလည်းပဲယောဂီများကိုတွေ့အနေထားအနေနဲ့ကောင်းကောင်းနားလည်ထားကြရတယ်ပေါ့နော်တဝရိယဟာတရားဘောနာလုပ်ငန်းမှာလောက်ထိအရေးပါလဲဆိုတာလေးကိုအားလုံးနားလည်ထားကြရတယ်ဒါကြောင့်အဲ့ဒီဝရိယကိုထက်ထက်တန်တန်ထားနိုင်ဖို့အတွက်ဝရိယရှိဖို့တွန်းအားပေးတဲ့ဇာတ်ကားကိုပြောဖို့လိုအပ်တယ်လို့ထင်ပါတယ်เนาะဒါကြောင့်ဝရိယရှိအောင်ဘယ်လိုလုပ်မလဲဆိုတာလေးကိုဒီကနေ့ညဦးစားပေးပြီးတော့ပြောပါဦးဇင်းတို့မဟာသတိပဋ္ဌာနသုတ်တန်ကြီးမှာသတိပဋ္ဌာန်တရား၄ပါးဟောထားတဲ့အနက်က၄ခုမြောက်ဟောထားတာကဓမ္မနုပ္ပတနာသတိပဋ္ဌာန်ဟုတ်လားအဲ့ဒီဓမ္မနုပ္ပတနာသတိပဋ္ဌာန်ထဲမှာဘုဇင်ကပပဆိုတာပါတယ်ဘုရားရှင်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်ဖို့မြတ်စွာဘုရားသင်ပေးထားတဲ့အပိုင်းပေါ့နော်အဲ့ဒါဘုရားရှင်တရားဆိုတာလည်းပေးသူတို့အလုံးနားလည်ထားတယ်ဘောဓိအင်္ဂဘုရားရှင်ကဘောဓိသစ္စာ၄ပါးကိုထွန်းပေါက်ပြီးတော့သိတဲ့မဲ့ညာရဲ့အင်္ဂရရရကြောင်းအစီအပိုင်းအကြောင်းအရာအင်္ဂအချက်လက်များဒါကိုဘောဓိအင်္ဂဘုရားရှင်ကအဲ့ဒီဘုရားရှင်တရားကဘယ်နှပါးရှိတယ်လို့ကြားဖို့ထားတော့ဆိုတော့ခုနှစ်ပါးရှိတယ်လို့ကြားဖို့ထားတယ်နော်တတိတံဘောဇဉ်ဓမ္မဝိဇ္ဇာတံဘောဇဉ်ဝိရိယတံဘောဇဉ်ပီတိတံဘောဇဉ်ပတ္တိတံဘောဇဉ်တမာတိတံဘောဇဉ်ဥပေက္ခတံဘောဇဉ်လို့ဘောဇဉ်ခုနှစ်ပါးအဲ့ဒါဦးဇင်းတို့အဲ့ဒီဘောဇဉ်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်ဖို့မြတ်စွာဘုရားသင်ကြားပေးတဲ့အဲ့ဒီဘောဇဉ်ကပပကိုဖွင့်ဆိုတဲ့ဒီမဟာသတိပဋ္ဌာနသုတ်တန်ကြီးရဲ့အဖွင့်အဋ္ဌကထာမှာဒီမြင့်မြတ်တဲ့အန်ရှင်စင်ကြဲတဲ့ဘုရင်တရားတွေကိုမိမိတန်တာမှာညံ့ညံ့ဆာဆာကြီးကြီးမားမားဖြစ်လာအောင်ဘယ်လိုလုပ်ရမလဲဆိုတော့ဘုရင်တရားတွေဖြစ်ခြင်းရဲ့အကြောင်းတရားလေးတွေကိုအဲ့ဒီမှာပွင့်ပြထားတာတွေ့ရတယ်။တော့ဝရိယဆိုတာကလည်းပဲဘုရင်တရား9ပါးထဲမှာတစ်ပါးအပါဝင်ပေါ့နော်။တတိဆွဲဆွဲမြဲမြဲရှိနေဖို့တတိကောင်းဖို့အတွက်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမလဲ။ဓမ္မဝိဇ္ဇာဆိုတဲ့ပညာထက်သန်ဖို့အတွက်လိုအကြောင်းတရားတွေနဲ့ပြည့်စုံရမယ်။ဝရိယဆိုတဲ့ကြိုးစားအထုံးမှုလုံလဝရိယနဲ့ပြည့်စုံဖို့အတွက်ဘလို့အကြောင်းတရားတွေနဲ့ပြည့်စုံရမယ်ဆိုတာကိုမြတ်စွာဘုရားရဲ့အလိုတော်ကြောင့်တက္ကရာဆရာကြီးဖွင့်ပြထားတာရှိတယ်။အဲ့ဒါကိုပဲဦးဇင်းတို့ဒီကနေ့အခြေခံပြီးတော့ပြောပါမယ်။ဝရိယများလာအောင်ဝရိယထက်သန်လာအောင်ဘလို့လုပ်ရမလဲဆိုတဲ့နည်းလမ်းလေးပေါ့နော်။တော့ဝရိယဆိုတာရဲ့အဓိပ္ပာယ်လည်းပေးသလိုအလုံးနားလည်ပေးသားမဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးဖြစ်စေအကုသိုလ်တရားများကိုရပ်တန့်နိုင်အောင်ဖိရှားနိုင်အောင်ကြိုးစားခြင်း
ဖြစ်သေးတဲ့ကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးသားကုသိုလ်ကောင်းမှုများကိုတိုးတက်များပြားလာအောင်ကြိုးစားခြင်းဆိုပြီးတော့ဘာမှတလုံးလဝရိယကိုပဲတင်းရမှာဝရိယလို့ဆိုလို့တာအဲ့ဒါတရားဓမ္မတို့ကမိမိရဲ့ခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာတတိတစ်ချက်ထားလိုက်တိုင်းထားလိုက်တိုင်းအဲ့ဒီတတိနဲ့တွဲပြီးတော့ပါပါလေဝရိယပါတယ်နော်အဲ့ဒီဝရိယကဘယ်လို
ကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားတဲ့ဝိရိယဖြစ်နေတယ်ကုသိုလ်ကောင်းမှုတွေတိုးပွားအောင်ကြိုးစားတဲ့ဝိရိယလည်းဖြစ်နေတယ်ဒါကြောင့်တတိတစ္ချက်ထားလိုက်တိုင်းထားလိုက်တိုင်းအမှန်တန်လုံလောက်ဝိရိယပါမိမိတန်တာမှာမြင့်မြတ်စွာဖြစ်ပေါ်နေတယ်ဆိုတာကိုလည်းနားလည်ဖို့မလိုဘူးလားလိုတယ်ဒါဝိရိယကိုတိုးပွားအောင်ကြိုးစားရမယ်ဆိုတာအဲ့ဒီလိုမျိုးအကုသိုလ်ကိုဖေရှားဖို့ကုသိုလ
တော့အဲ့ဒီဝိရိယကိုမိမိတဏ္ဍာမှာထက်ထက်တဏ္ဍာဖြစ်လာဘလို့လို့ရမလို့ဆိုတော့နီလံတနည်းအားဖြင့်ဝိရိယကြီးမားခြင်းရဲ့အကြောင်းတရား၁၁မျိုးတောင်အဲ့ဒီမှာပြောတာအဓိကကယဟန်တန်ဃာတွေကိုပြောထားတာဖြစ်တဲ့အတွက်ကြောင့်နောက်တစ်ချို့ဝိရိယတုပ်ပွားကြောင်းတရားတွေကယဟန်တန်ဃာတော်တွေနဲ့ဓာတ်ရိုက်ပတ်သက်တယ်ပေါ့ဒါပေမဲ့သွဲဝိုက်ပြီးတော့လည်းပဲဒကာရမတို့နဲ့နောက်ပတ်သက်မှုဆက်ဆက်မှုရှိတယ်ဆိုတဲ့အတွေးနဲ့တွေးမယ်ဆိုရင်လည်းပဲတွေးလို့တော့ရတယ်ပေါ့အဲ့ဒါလေးကိုပေးသက်ပေါင်းသူတော်ကောင်းတို့ဘဝမှာလက်တွေချပြီးတော့ကျင့်သုံးကြည့်မယ်ဆိုတဲ့စိတ်ကူးလေးနဲ့မှတ်သားကြည့်မယ်နော်နံပါတ်၁ဝိရိယတုပ်ပွားခြင်းရဲ့အကြောင်းတရားကိုဗာပြထားတော့ဆိုတော့အပါယပယပစ္စဝကနာအပေပေးကိုစဉ်းစားဆင်ခြင်ခြင်းတဲ့ဟုတ်လားငရေတလိစံပြိတ္တာအသူရကေလို့အစင်ရဲ့ဒုက္ခတွေဖြစ်ပေါ်ပြီးတော့နေတဲ့ဒုက္ခကြီးလာတဲ့ဘုံဘဝတွေမရှိဘူးလားရှိတယ်အဲ့ဒီအပေဒုက္ခကိုစဉ်းစားဆင်ခြင်ခြင်းဟာအကုသိုလ်တရားတွေကိုရှောင်ကျင်ဖို့အကုသိုလ်တရားတွေကိုပယ်ရှားဖို့ကုသိုလ်တရားတွေတွပွားဖို့ကုသိုလ်တရားတွေဖြစ်ပွားဖို့အတွက်နောက်ထက်တဲ့လုံလဝရိယကိုဖြစ်ပေါ်စေတယ်လို့ဆိုပါတယ်ဟုတ်လားဒါကြောင့်ငရေဒုက္ခကိုစဉ်းစားရမယ်တဲ့အဲ့ဒါဦးဇင်းတို့အဲ့ဒီတက္ကရာထဲမှာဘယ်လိုစဉ်းစားရမလဲမစဉ်းစားဘုံစဉ်းစားနည်းလေးကိုပါပြောထားတယ်ငါတဲ့အခုချိန်မှာမြင့်မြတ်တဲ့ဝရိယထားလို့ရတယ်ရတော့လေးမှထားလိုက်ပါတကယ်လို့ငါငရဲကြသွားမယ်ငါငရဲရောက်နေမယ်ဆိုရင်အလွန်ပူလောင်ဆင်းရဲတဲ့ဒီငရဲပြည်မှာငရဲဒုက္ခကိုခံရင်းနဲ့ငါဟာဒီမြင့်မြတ်တဲ့လုံလဝရိယကိုဘယ်လို့မှငါမထားနိုင်မှာမဟုတ်ဘူးတဲ့အဲ့ဒီချိန်မှာဝရိယထားခြင်းမှာလဲဆိုလို့တောင်းထားလို့မရဘူးပေါ့နောက်ဒီလောက်ကြီးဆင်းရဲနေတဲ့နေရာမှာအကုသိုလ်တွေမဖြစ်ဖို့ကုသိုလ်တွေဖြစ်ဖို့ဆိုတဲ့ကြိုးစားတဲ့ဝရိယမျိုးဖြစ်ခွင့်ရပါမလားစဉ်းစားကြည့်နော်ဒါကြောင့်ဝရိယထားလို့ရတော့လေးမှာထားလိုက်ပါဆိုတာလေးကိုအဓိကတွေးကြည့်ရပါ။နောက်ဦးဇင်းတို့ဟောတလိဆန်ဖြစ်နေတယ်။ဟောတလိဆန်နေဆိုလို့ရှိရင်လည်းပဲအင်ညာမင်ညာခါရန်တိဆိုတဲ့အတိုင်းဟောတလိဆန်ဘုံဘဝဆိုတာနိုင်ရာစာလောကကြီးပါ။ဟုတ်လား။တလိဆန်နေရဲ့အနေအထားကိုအများကြီးစဉ်းစားကြည့်တဲ့နဲ့။အဲ့ဒီလိုမျိုးဆင်းရဲလာတဲ့ဒုက္ခကြီးလာတဲ့ဘဝကိုရောက်နေပြီဆိုလို့ရှိရင်လည်းပဲတတိမြင့်မြတ်တဲ့အကျိုးစားအထုံးမှုဝရိယကိုဖြစ်အောင်လုပ်လို့ရပါမလား။မရဘူးဒါကြောင့်လှုပ်လို့ရတော့လေးမှာလှုပ်မယ်လို့ဒီလိုစဉ်းစားရမယ်။နောက်ပြီးတော့ပိဋကဘုံသားပိဋကဘဝအတုရကေဘဝအလွန်ဆင်းရဲလာတဲ့ဇာလမုံငမမှုအလိုမကြည့်မှုတွေနဲ့ပဲအချိန်ကုန်နေရတဲ့ကံကပြစ်ချလို့ရသွားတဲ့ဒီဘဝဒီခန္ဓာဇိုးမျိုးရနေပြီဆိုရင်လည်းပဲဒီမြင့်မြတ်တဲ့လုပ်ငန်းစဉ်ကိုလုံနိုင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူး။အဲ့ဒီအချိန်မှာလုံလဝရိယစိုက်ထုတ်ခြင်းမှာတယ်ဆိုလို့တောင်စိုက်ထုတ်လို့မရဘူး။ဒါကြောင့်ဒီဘဝလေးမှာကိုယ်မှာအတိဉာဏ်လည်းရှိတယ်။ခန္ဓာကိုယ်ကလည်းပဲစိတ်တက်ခွန်အားယုတ်ခွန်အားအလုံးအရှင်သင်အနေထားလေးရှိနေတဲ့အချိန်မှာဒီမြင့်မြတ်တဲ့ကြိုးစားအထုံးမှုဝရိယကိုမြင့်တင်လိုက်ဖို့မလိုဘူးလားဗျာ။လိုတယ်။ဒါကြောင့်အပေလေးပုံကိုစဉ်းစားဆင်ခြင်ပြီးတော့လည်းပဲကိုယ့်ရဲ့လုံလဝရိယကိုထက်သန်အောင်ကြိုးစားရမယ်တဲ့။လက်တရားရဲ့ဤကုန်းပိုင်းမှာဒီအပေပုံရဲ့အကြောင်းကိုနည်းနည်းလေးဦးဇင်းတို့ပြောပါမယ်။ခုလောလောဆယ်တော့လုံလဝရိယတုပ်ပွားကြောင်း၁၁မျိုးကိုစုံအောင်ပြောလိုက်မယ်ပေါ့နော်ခုနံပါတ်၁လုံလဝရိယတုပ်ပွားကြောင်းကအပေဘေးကိုစဉ်းစားဆင်ခြင်ခြင်းအပါယဘေယပစ္စဝကနာနော်နောက်နံပါတ်၂လုံလဝရိယတုပ်ပွားခြင်းရဲ့အကြောင်းကဘာပြောထားတုန်းဆိုတော့အာနိတန်တဓတဝိတာလုံလဝရိယရဲ့အကျိုးအာနိသင်ကို
မြင်အောင်ကြည့်ပြီးတော့လည်းပဲလုံလဝရိယကိုထပ်တန်းအောင်ကြိုးစားရမေးတယ်ဆိုလိုတာကဝရိယရဲ့စွန့်ရည်တတိဝရိယကြောင့်ဖြစ်ပေါ်လာမယ်အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်မယ်ဆိုလို့ရှိရင်လည်းပဲမြင်တတ်မယ်ဆိုလို့ရှိရင်လည်းပဲဝရိယထပ်တန်းလာနိုင်တယ်ပေါ့ဒီနေ့မှာဦးဇင်းတို့ဝရိယရဲ့အကျိုးကျေးဇူးကိုဘယ်လိုစဉ်းစားဆင်ခြင်ရမလဲဆိုတာကိုအဲ့ဒီအဖွင့်အထက်ကရာထဲမှာအချင်းချုပ်ကလေးတော့ပြထားတာတွေ့ရတယ်။ဘာပြထားတုံးဆိုတော့ဝရိယရှိမှသာလေမြင့်မြတ်ဆုံးဖြစ်တဲ့မဲ့လေးပါးဖူလေးပါးနိဗ္ဗာန်ဆိုတဲ့လောကုတ္တရာတရားတွေကိုရနိုင်တာတဲ့။ဝရိယကင်းပြီးတော့ကျင့်နေတဲ့ပုဂ္ဂိုလ်အတွက်အဲ့ဒီမဉ္ဇဏ်ဘုံဉ္ဇဏ်နိဗ္ဗာန်ဆိုတဲ့အလွန်မြင့်မြတ်တဲ့သုတော်ကောင်းတရားတွေကိုမရနိုင်ဘူးတဲ့။ဒါကြောင့်ဝရိယမရှိရင်ငါသည်အမြင့်မြတ်ဆုံးအကျိုးကျေးဇူးနဲ့လွဲချော်ရလိမ့်မယ်။ဝရိယရှိမှသာလေမြင့်မြတ်ဆုံးသောအကျိုးကျေးဇူးနဲ့ငါပြည့်စုံလိမ့်မယ်လို့ဝရိယရဲ့ကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့အနေအထားကိုအဲ့ဒါလို့အထွတ်အထိပ်တက်ပြီးတော့စဉ်းစားဆင်ခြင်ရင်းနဲ့လည်းပဲမိမိရဲ့လုံလဝရိယကိုမြင့်တင်ရမယ်ပေါ့ဆိုဒီနေရာမှာဦးဇင်းတို့ရှင်းရွှေပြီးတော့ပြောချင်တာလေးတစ်ခုကအာယုဒ္ဓနိကေထဲမှာဒုတိယဒသဗလတုတ်တံဆိုတာရှိတယ်အဲ့ဒီမှာဗာပြောထားတုံးဆိုတော့နော်ဝရိယရှိခြင်းရဲ့အကျိုးကျေးဇူးဝရိယမရှိခြင်းရဲ့အပြစ်အနာစာသာမျက်စွာဘုရားပြောပြကုန်လေအလွန်မှလည်းပဲလက်တွေ့ကြပြီးတော့အလွန်မှထိမိတယ်လို့ဦးဇင်းတို့ထင်ပါတယ်ဒုက္ခံဘိက္ခဝေကုတိတောဝိရတိဟောကိဉ္စောပပကေဟိအကုသလေဟိဓမ္မေဟိမဟန္တင်္စသတ္တံပရိဟာပိတိနော်ပြင်းရည်ခြင်းရဲ့အပြစ်ကိုအရင်စပြောတယ်ဝရိယကင်းပြီးတော့ခပ်ပြင်းပြင်းခပ်ပြင်းပြင်းနေမယ်ဆိုလို့ရှိရင်တော့တဲ့အဲ့ဒီပုဂ္ဂိုလ်ဟာဒုက္ခံဝိရတိစဉ်းစဉ်းရဲနေရလိမ့်မယ်တဲ့ပါပလူတုံးဆိုတော့ဟောကိဏောပါပကေဟိအကုသလေဟိဓမ္မေဟိယုံညက်နဲ့ပူလောင်တဲ့အကုသိုလ်တရားတွေနဲ့သူ့ရဲ့စိတ်ဟာရောပြွန်နေတဲ့အတွက်ကြောင့်ဝရိယမရှိတဲ့အခိုက်အတန့်မှာအဲ့ဒီတရားရဲ့စိတ်သည်ဆင်းရဲနေတယ်တဲ့။ဟောဒါကတရားဘာဝနာအားထုတ်နေကြတဲ့ပုဂ္ဂိုလ်များပို့ပြီးတော့သိနိုင်တယ်ပေါ့။ကြည်ကြည်ပြန့်ပြန့်ပို့ပြီးတော့စဉ်းစားကြရလဲကောင်းတယ်ပေါ့။မိမိခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာသတိမထားဘဲနဲ့နေတိုင်းနေတိုင်းဒဂရမတို့အင်းတို့ရဲ့စိတ်ဟာသတိကင်းနေပြီဆိုတာနဲ့ဝရိယလည်းကင်းနေပြီအဲ့ဒီဝရိယတွေသတိတွေကင်းနေပြီဆိုတာနဲ့စိတ်ကနော်ယုံညံ့တဲ့ပူလုံတဲ့အကုသိုလ်တရားတမျိုးမျိုးနဲ့တော့သူကဘာလုပ်သွားမှာလဲပေါင်းသွားမှာပဲရှင်းသွားမှာပဲဟုတ်လားဒါကိုမြတ်စွာဘုရားကဟောကိဉ္စောပပကေဟိအကုသလေဟိဓမ္မေဟိပပကေဟိယုံညံ့ကုန်သောအကုသလေဟိနော်အပြစ်ရှိတဲ့ဆင်းရဲဒုက္ခကိုဖြစ်စေတဲ့အကုသိုလ်တရားတွေနဲ့ဩကိဏောအဲ့ဒီလုံလဝရိယကင်းနေတဲ့ချိန်မှာအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာရောပြွန်းသွားတယ်တဲ့စိတ်ကဘာနဲ့ရောသွားတော့ကိလေသာတွေအကုသိုလ်တွေနဲ့ရောသွားတယ်တဲ့ဒါကြောင့်ဝရိယမရှိတဲ့ချိန်မှာအဲ့ဒီပုဂ္ဂိုလ်ဟာဒုက္ခဝိရတိတဲ့ဆင်းရဲရဲ့နေနေရတယ်တဲ့ဒါကတတိကလေးထားပြီးတော့ငြင်းငြင်းချမ်းချမ်းနေရတဲ့အနေအထားမျိုးလေးနဲ့နှိုင်းရှင်လိုက်မှသိနိုင်တာနော်တတိရှိတဲ့ချိန်မှာကိုယ့်ရဲ့နေထိုင်မှုလေးကကျင့်တဲ့ဆရာအလွန်ကောင်းတယ်မြင့်မြတ်မှုနဲ့ကြည်လင်မှုနဲ့အေးချမ်းမှုနဲ့ဟုတ်လားဒါပါလဲဆိုတော့ဝရိယနဲ့နော်သတိကိုထူထောင်လိုက်လို့ရရှိလာတဲ့အကျိုးပေါ့ဟုတ်လားအဲ့တော့ဝရိယနဲ့သတိကိုမထူထောင်ဘူးဆိုရင်အဲ့ဒီအကျိုးနဲ့ဆန့်ကျင်ဘက်ပဲရမှာပေါ့အဲ့ဒီလိုမျိုးငြင်းအေးမှုမြင့်မြတ်မှုကျင့်တဲ့ဆရာကောင်းတဲ့အနေအထားဆိုတာဝရိယမရှိတဲ့အချိန်မှာရနိုင်မှာမလားမရနိုင်ဘူးအဲ့ဒါဆင်းရဲနေခြင်းပဲလို့မဆိုနိုင်ဘူးလားနော်မချမ်းသာဘူးဆိုတော့ဆင်းရဲနေတယ်ပေါ့ဟုတ်လားဒါကြောင့်ဝရိယမရှိဘူးဆိုလို့ရှိရင်တည့်အချက်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာအကုသိုလ်တရားတွေနဲ့ရောပြွနေတဲ့အတွက်ကြောင့်ဆင်းရဲစဉ်းစားရဲရဲ့နေရာလိမ့်မယ်တဲ့နှိမ့်ချက်ပါပြောတော့ဟောကိဉ္စောပပကေဟိအကုသလေဟိဓမ္မေဟိမဟန္တင်္စတတ္တံပရိဟာပေတိအလွန်ကြီးကျယ်မြင့်မြတ်တဲ့ကိုကျိုးစီပွားအစ်စ်ဖြစ်တဲ့ကောင်းကျိုးချမ်းသာနဲ့လည်းပဲလွဲချော်ရလိမ့်မယ်တဲ့ဝရိယမရှိတဲ့လူကနော်မဟာတင်္စတတ္တထံပရိဟံပိတိမဟာတင်္စဆိုတော့အလွန်ကြီးကျယ်တဲ့တတ္တထံတတ္တထံဆိုတော့ကိုယ့်ရဲ့အကျိုးရှိွားအကြီးကျယ်တဲ့ကိုယ့်ရဲ့အကျိုးရှိွားနဲ့ပရိဟံပိတိဆုံးရှုံးရလိမ့်မယ်ဆုံးယုတ်ရလိမ့်မယ်ပျက်စီးရလိမ့်မယ်တဲ့တော့ကြီးကျယ်တဲ့ကိုယ့်ရဲ့အကျိုးရှိွားဆိုတာဘာပြောတာတော့မဉ္ဇဏ်ဘုံဉဏ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ခြင်းကိုပြောတာပါနောက်ကျန်တဲ့အကျိုးရှိွားတွေဆိုတာကတော့နောက်ပညာမျက်လုံးနဲ့ကြည့်မယ်ဆိုရင်ဘာပဲရရဘာပဲဖြစ်ဖြစ်အိဋ္ဌမီလောင်နာကိုခံရပြီးတော့ဒီလိုနဲ့ပဲအပြီးသွားရမယ်။ဘာမှအဖတ်မတင်တဲ့တော့အနေထားတွေနဲ့ပဲအဆုံးသတ်သွားရမယ်အခြေအနေတွေကြီးပဲ။ဒါကြောင့်ကိုယ့်ရဲ့စိတ်မှန်တဲ့အကျိုးစီးပွားလို့မဆိုနိုင်ဘူးတဲ့။ဟုတ်လား။အိဗံချမ်းသာကိုမျက်မှောက်ပြုပြီးတော့ဒုက္ခငြိမ်းရတဲ့အနေထားတည်တာတဲ့စိတ်မှန်တဲ့ကိုယ်ကျိုးစီးပွား
အဲ့ဒါဒီပင်လင်ကြည်ကျဲတဲ့ကိုကျိုးရှိပါလို့ဒီလိုများစွာပြောတာအဲ့ဒါလုံလဝရိယကင်းပြီးတော့ပြင်းနေမယ်ဆိုလို့ရှိရင်တော့အဲ့ဒီစစ်မှန်တဲ့ကိုကျိုးရှိပါနဲ့ဘာဖြစ်မလို့လွဲချော်သွားလိမ့်မယ်တဲ့ဒါကဥရှင်တို့ဒုတိယတသဗလသုတ်တံမှာပြောထားတဲ့စကားရလေးပေါ့ပြင်းနေရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာအကုသိုလ်တွေနဲ့ရောနေတဲ့အတွက်ကြောင့်စဉ်းစားရဲနေရလိမ့်မယ်အလွန်ကြီးကျယ်တဲ့ကိုကျိုးရှိပါဆိုတဲ့မညံပူညံနဲ့လည်းပဲလွဲချော်ရလိမ့်မယ်တဲ့အဲ့လိုဆိုလို့ရှိရင်ဝရိယရဲ့အကျိုးအာတိသင်ကစန့်ကျင်ဘက်အနေနဲ့ပေါ်လွင်ချင်ရှာမလာဘူးလားပေါ်လွင်နေရလာတယ်အဲ့ဒါကိုလည်းမြတ်စွာဘုရားကဟောတာပါပဲအာဒတ်ထဝရိယနာခောဘိခွေဒုက္ခဝိရတိပဝိဝိထောပပကေဟိအကုသလေဟိဓမ္မေဟိမဟာတင်္ဆသရထံပရိပုရိတိယဟန်တို့တဲ့ပြင်းထန်တဲ့ကြိုးစားအထုံးဖို့လုံလဝရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဒုက္ခဝိရတိချမ်းချမ်းသာသာနေရလိမ့်မယ်ဘာကြောင့်လို့ပါပကေဟိအကုသလေဟိဓမ္မေဟိယုံညံ့တဲ့အကုသိုလ်တရားတွေနဲ့ပဝိဝိထောအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာကင်းကွာနေတဲ့အတွေ့အကြုံအဲ့ဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေရလိမ့်မယ်တဲ့ဆိုလိုတာကနောက်သတိလေးဖြစ်ပေါ်အောင်ဝရိယနဲ့ကြိုးစားနေတဲ့ခိုက်တက်မှာနောက်တက္ကသမတို့ဦးရှင်တို့အဲ့ဒီဝရိယရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ကလေးကဘာတွေနဲ့ကင်းကွာနေတယ်အကုသိုလ်တွေနဲ့ကင်းကွာနေတယ်ယုံညံ့မှုတွေနဲ့ကင်းကွာနေတယ်ဒါကြောင့်သတိထားတိုင်းဆိုတော့ကလည်းဦးဇင်းတို့ပြောပါတယ်ဟုတ်လားသတိတစ်ချက်ထားလိုက်တိုင်းအဲ့ဒီအချိန်မှာအကုသိုလ်ဝင်လို့မရဘူးအကုသိုလ်အဲ့ဒီအချိန်မှာမရှိဘူးဒါကိုထပ်ခါထပ်ခါမပြောဘူးလားပြောတယ်နော်အကုသိုလ်မရှိတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာမဖြစ်တော့အေးချမ်းတာဟောတတ်တာလားပေါ့နော်တကယ်တမ်းကမအေးချမ်းအောင်ရှုံ့မြိုက်နေတာကဒီအကုသိုလ်တရားပဲနော်မတတ်တာအောင်နှိပ်စက်နေတာပင်ပန်းအောင်လှုပ်နေတာကဘာလဲဒီအကုသိုလ်တရားပဲဒါကြောင့်မြတ်စွာဘုရားကဝရိယရှိတဲ့ပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေရလိမ့်မယ်တဲ့အကျိုးသင့်အကြောင်းသင့်အလွန်ပြောတော်မူတဲ့မြတ်စွာဘုရားပေါ့နော်ဝရိယရှိတဲ့လူဟာချမ်းချမ်းသာသာနေရလိမ့်မယ်ဘာကြောင့်လဲသူ့ရဲ့စိတ်ဟာအကုသိုလ်တရားတွေနဲ့ကင်းကွာနေလို့ဓာတင်လားမကဘူးမဟာတင်္ဆသရဒံပရိပုရိတိနော်အလွန်ကြီးကျယ်တဲ့ကိုကျိုးစည်းဝါးလို့ဆိုတဲ့မဲညံပူညံဆိုတဲ့စစ်မှန်တဲ့ကျိုးစည်းဝါးနဲ့လည်းပဲပြည့်စုံရလိမ့်မယ်တဲ့ဝရိယရှိတဲ့ပုဂ္ဂိုလ်ဟုတ်လားဒါကြောင့်ဦးဇင်းတို့ပေးတဲ့ပေါင်းသူတော်ကောင်းတို့လုံလဝရိယထက်တန်ဖို့အတွက်နော်ဒုတိယမြောက်ကြိုးစားအထောက်ရမယ့်နိလန်တနည်းအားဖြင့်ပြည့်စုံရမယ့်အကြောင်းတရားကဘာတော့ဝရိယရဲ့အကျိုးအာနိသင်ကိုသိမြင်နာလေပြီးတော့ဒါကိုစင်ញင်ခြင်းနှလုံးသွင်းခြင်းပေါ့ဟုတ်လားဘယ်နှခုရှိသွားလဲနှခုရှိသွားပြီဟုတ်လားနောက်သုံးခုမြောက်ဘာပြောတော့သုံးခုမြောက်ပြောထားတဲ့ဝရိယတို့ဘွားကြောင့်တရားကတော့ဂမနဝီတိပစ္စဝကဏနော်ကမနဝီတိသွားရလမ်းကြောင်းပိဿဝခန္ဓာဆင်ញင်တာသွားရလမ်းကြောင်းကိုဆင်ញင်တာလေသွားရလမ်းကြောင်းဆင်ញင်နေဆိုတာဘာပြောတာတော့နော်သွားရလမ်းကြောင်းဆင်ញင်နေဆိုတာဒီဦးဇင်းတို့အခုတတိပဋ္ဌာန်ဘာဝနာလုပ်ငန်းစဉ်လို့ဆိုတဲ့နော်နိဗ္ဗာန်ချမ်းသာကိုရရှိဖို့နော်နောက်ဆုံးရည်မှန်းချက်ထားပြီးတော့စူးစမ်းနေတဲ့ဒီလုပ်ငန်းစဉ်ဟာနော်အလွန်မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးတွေနော်ဘုရားရဟန္တာရိယာသူတော်ကောင်းကြီးတွေသွားခဲ့တဲ့လမ်းကြောင်းအလွန်မြင့်မြတ်တဲ့လမ်းကြောင်းနော်ပြင်းကြီးတဲ့ပုံကိုယ်တွေနော်အစွမ်းအစာမရှိတဲ့ပုံကိုယ်တွေရှောင်းလန်းနိုင်တဲ့လမ်းကြောင်းမဟုတ်ဒီလမ်းကြောင်းဟာမြင့်မြတ်တဲ့လူတွေနော်ရဲရဲလုံးဝကိုင်းမယ်ဆိုတဲ့အစွမ်းအစာရှိတဲ့ပုံကိုယ်တို့သာလည်းရှောင်းလန်းနိုင်တဲ့လမ်းကြောင်းဒါကြောင့်ဒီလမ်းကြောင်းဟာနှိမ့်ကြတဲ့လမ်းကြောင်းမဟုတ်မြင့်မြတ်တဲ့လမ်းကြောင်းတနည်းအားဖြင့်လည်းပဲအမြင့်မြတ်ဆုံးသောနိဗ္ဗာန်ကိုရောက်စေတဲ့လမ်းကြောင်းဖြစ်တဲ့အတွက်ကြောင့်ဒီလမ်းကြောင်းဟာပါလေအလွန်မြင့်မြတ်တဲ့လမ်းကြောင်းအလွန်မြင့်မြတ်တဲ့လမ်းကြောင်းကိုအစွမ်းအစာမရှိတဲ့လူတွေရှောင်းနိုင်မလားမရှောင်းနိုင်ဘူးเนาะဒါကြောင့်လမ်းချောင်းရဲ့မြင့်မြတ်ပုံကိုစဉ်းစားဆင်ခြင်ပြီးတော့လေပဲဘာလို့ရမှာလို့ဝရိယကိုမြင့်တင်ရမေးတဲ့ဒီလောက်နဲ့တော့မရသေးဘူးဆိုတဲ့အတွေးကိုပြောတာเนาะဒီလုပ်ငန်းကြီးကဒီလောက်နဲ့တော့မရသေးဘူးလို့ပြောနေတာကိုသဘောပေါက်ရလားဗျအေးဒါကြောင့်ဦးရှင်တို့တတိယစဉ်းစားဆင်ခြင်ရမယ်အချက်တနည်းအားဖြင့်အကြောင်းတရားကမနဝီတိပိဿဝခန္ဓာเนาะလမ်းချောင်းကိုစဉ်းစားဆင်ခြင်ရမေးတဲ့ဟုတ်လားနောက်လေးခုမြောက်ပြောထားတဲ့အကြောင်းတရားဒါလည်းစိတ်ဝင်စားစရာကောင်းတာပဲယဟန်တော်တွေကိုအဓိကထားပြီးတော့ဟောတာဖြစ်တဲ့အတွက်ကြောင့်เนาะဒီအကြောင်းအရာလေးကတရားဓမ္မတို့အနေနဲ့တော့ဆက်ဆက်မှုရှိအောင်เนาะတွေးတဲ့ဖို့တော့လိုတာပေါ့။ဘာပြောထားတော့ပိဏ္ဍပါတာပစာယနတာเนาะတရားဓမ္မတွေကလှူထားတဲ့စွမ်းကိုပူဇော်တဲ့အနေနဲ့เนาะဆိုလိုတာကနော်ငါကိုတရားဓမ္မတွေကလှူထားတဲ့စွမ်းဘာကြောင့်လှူထားတာတော့ဒါကိုစဉ်းစားပြီးတော့အဲ့ဒီစွမ်းကိုနော်သုံးဆောင်တဲ့နေရာမှာထိုက်တန်တဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်နော်ဒီလိုရည်ရွယ်ချက်နဲ့စွမ်းတုံးပူဇော်တယ်လို့ခေါ်တာပေါ့လေအ
ဲ့ဒီလိုရည်ရွယ်ချက်နဲ့လည်းပဲဝရိယကိုမြင့်တင်နိုင်ရမယ်တဲ့ဒါကိုနည်းနည်းလေးဦးဇင်းတို့အသေးစိတ်ပြီးတော့ပြောကြည့်ပါဦးမယ်နော်လူတွေကယဟန်တွေကိုပစ္စည်းလေးပါးကိုလှူကြတယ်တန်းကြတယ်ဆိုတာနော်အဓိကကသူတို့ဘာလိုခြင်းလို့လှူကြတန်းကြတာတော့ကုသိုလ်ကောင်းမှုကိုလိုခြင်းလို့နော်ချမ်းသာဒုက္ခကိုလိုခြင်းလို့နော်မြင့်မြတ်တဲ့အလုပ်ကိုဒီလူတွေလုပ်နေတာဒီပုဂ္ဂိုလ်တွေလုပ်နေတာဒါကိုအထောက်အကူကြည့်ပါစေဆိုတဲ့ဒီလိုစိတ်ဓာတ်နဲ့လှူတာဟုတ်လားအဲ့ဒါကိုကအဲ့ဒီလှူထားတဲ့လှူဝဲဝတ္ထုနဲ့ထိုက်တန်တဲ့အလုပ်ကိုလုပ်မှသာလဲအဲ့ဒီလှူဝဲဝတ္ထုကကိုယ်နဲ့ထိုက်တန်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်ဒါလည်းတော်တော်စဉ်းစားနေရတော့ကောင်းတယ်ဟုတ်လားအဲ့ဒါအဲ့ဒီတက္ကရာထဲမှာဖွင့်ပြထားတာလေးကနော်တက္ကရာသမားတွေကအပြစ်စီဥစ္စာတွေလိုခြင်းလို့လှူတာမဟုတ်ပါဘူးတဲ့ကိုယ်နဲ့ဆွေမျိုးတို့လို့ပေးတာလည်းမဟုတ်ဘူးတဲ့ဟုတ်လားတကယ်စင်စစ်သူတို့ဟာလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာကိုရကျင်လို့သာလဲဒီကုသိုလ်ကောင်းမှုကိုပြုကြတာအဲ့တော့ကိုကသူတို့လိုချင်တဲ့ချမ်းသာကိုပေးနိုင်တဲ့ကိုလားစဉ်းစားရပါတကယ်လို့ကိုကလုံလောက်ဝိရိယမရှိဘူးဘာမှမကြိုးစားဘူးဆိုရင်ဘာမှမကြိုးစားတဲ့ပုဂ္ဂိုလ်ဟာဘာဆွမ်းဆာမှရှိမှာမဟုတ်ဘူးဟုတ်လားဘာဆွမ်းဆာမှမရှိတဲ့ပုဂ္ဂိုလ်ကိုလှူထားတဲ့နော်အလှူဝိတ္ထုနော်ဒီဒါနကောင်းမှုကလည်းတိတ်ပြီးတော့ကောင်းကျိုးချမ်းသာဆိုတဲ့နော်အကျိုးကျေးဇူးကိုဖြစ်စေမှာမဟုတ်ဘူးဒါလည်းပေးတယ်လို့နားလဲပါတယ်ဟုတ်လားဒါကြောင့်စွန့်တုံပူဇော်တယ်ဆိုတာအဲ့ဒီအတိတ်ပဲဟုတ်လားအဲ့လိုဆိုရင်ယောဂီတို့အနေနဲ့နော်ဒီအချက်ကိုယောဂီတို့နဲ့နော်ဆက်ဆက်မှုပတ်သက်မှုရှိအောင်ဘယ်လိုစဉ်းစားမလို့ဟုတ်လားဘယ်လိုစဉ်းစားမလို့နော်ဟောခုယောဂီတို့လည်းပဲသူများလှူတဲ့စွန့်ကိုပဲစားကြတာပဲမဟုတ်လားဟောအဲ့လိုဆိုလို့ရှိရင်ဟိုနော်ဒါချင်းချောက်တာတော့မဟုတ်ဘူးနော်ကြောက်အောင်ပြောတာတော့မဟုတ်ဘူးသို့တော်လည်းပဲစဉ်းတော်စဉ်းစားတယ်ရတာမကောင်းဘူးလားကောင်းတယ်နော်ကိုယ့်ကိုအော်ဒီလူတွေကနော်ရိတ်တာမှာအမြင့်မြတ်တဲ့အကျင့်ကိုကျင့်ဖို့လို့နော်လာကြတာဆိုတော့အားလုံးကနော်တရားဘာဝနာအားထုတ်တဲ့လူတွေဆိုလို့ရှိရင်အလွန်မှပြောရရင်ကြည်ညိုကြတယ်ပေါ့နော်လေးလေးလေးစားကြတယ်စိတ်ထဲကမျက်မျက်နှိုးနှိုးလည်းရှိတယ်ဟုတ်လားဒီအလုပ်ကိုလုပ်နိုင်တဲ့လူကလည်းအလွန်ရှားတာကိုဟုတ်လားအဲ့တော့သူရဲ့စိတ်ထဲကကိုယ့်ကိုနော်ကြည်ကြည်ပြူပြူတကယ့်ကိုပဲနော်ပေးခြင်းကမ်းခြင်းကြွေးခြင်းမွေးခြင်းဒီစိတ်တွေရှိတယ်ဟုတ်လားအဲ့တော့ကိုယ်လှုပ်ထားတဲ့နော်ကိုယ့်ရဲ့နော်အနေအထားကအဲ့အရာတွေနဲ့ထိုက်တန်ရလားဆိုတဲ့အတွေးမျိုးတွေးဖို့လိုတယ်ဆိုတာကိုပြောချင်တာပါပဲအဲ့လိုတွေးလိုက်မယ်ဆိုလို့ရှိရင်အော်ငါလုံးမဖြစ်မဲ့ကြိုးစားမှဖြစ်မဲ့ဆိုတဲ့အဖြေထွက်မလာဘူးလားထွက်လာတယ်ဒါကယောဂီတို့ ਨੇ နော်ပတ်သက်မှုရှိအောင်ဦးတင်တော်ကပြောပြတာပါဟုတ်လားအဓိကကတော့နော်သာသနာ့ဝန်ထမ်းရှင်ယန်းနေနဲ့နော်ဒီအချက်ကိုစဉ်းစားခြင်းကလည်းပဲအများကြီးလုံလဝရိယကိုထက်သန်သေးတယ်နော်ဦးရှင်တို့ကျမ်းစာတွေထဲမှာပြောထားတဲ့ဝိထုကြောင့်လေးတစ်ခုရှိတယ်နော်အယမိတ္တမတိဆိုတာရှိတယ်အဲ့ဒါတနည်းသူကစွန့်ငံသွားတာအမိနှစ်ယောက်ရှိတယ်အဲ့ဒီအိမ်ကအမြဲတမ်းသူ့ကိုတားလို့ချစ်တယ်အမြဲတမ်းသူ့ကိုစွန့်လောင်းတယ်အဲ့ဒါတနည်းသူအဲ့ဒီအိမ်ရှိမှသူသွားပြီးတော့စွန့်ရတာသူရောက်နေမှမသိဘူးအဲ့ဒါမအေကြီးကမှားတယ်တဲ့သမီးကိုဟာသမီးအခုအမေအလုပ်သွားလို့မလို့မင်းရဲ့မောင်တော်ကြီးလာလို့ရှိရင်အဲ့ဒီမှာစီဦးထောပတ်နဲ့ကောင်းကောင်းချက်ထားတဲ့နော်စွန့်ဟင်းကိုလောင်းလိုက်ပါအမေဘို့တော့နော်ချင်းရီချင်းပတ်ကလေးနဲ့ကျန်တဲ့ထမင်းကလေးနဲ့ဓာချန်ထားလိုက်ရင်ရပါပြီလို့ပြောတယ်အဲ့ဒါကိုကြားတဲ့အခါကျတော့အကြီးအကျယ်တံဝေကရတယ်အော်ငါ့အတွက်ကျတော့မုံမုံမြက်မြက်ထားသူတို့အတွက်ဘာမှမစားမသောက်ဖဲနဲ့ချွတ်ချန်ချွေတားပြီးတော့ငါ့ကိုလှူကြတာအဲ့ဒါနဲ့စိတ်မကောင်းဖြစ်ပြီးတော့ဥမေလင်းလင်းပြောရင်စိတ်မကောင်းဖြစ်သွားတာပဲဟုတ်လားအဲ့ဒါအဲ့ဒီဟာကိုသူတို့မမြင်အောင်ပြန်သွားတာအကြောင်းကိုဒီဆုံးကငါနော်ဒီလိုအနေအထားမျိုးနဲ့ငါအလှူမခံဘူးရဲရဲတောက်စိတ်ထားပါပဲမထင်မြင်ရဲ့စိတ်ထားကအသူစဉ်းစားတာလမ်းတစ်လျှောက်လုံးသူစဉ်းစားသွားတာကြည်စမ်းငါအတွက်မုံမုံမြက်မြက်သူတို့အတွက်တော့ဖြစ်တယ်လို့တဲ့ငါကအဲ့ဒါနဲ့ထိုက်တန်တဲ့ငါလားနော်အဲ့ဒါနဲ့ထိုက်တန်တဲ့ငါဖြစ်အောင်လုပ်မယ်အဲ့ဒါအာသောကုန်ခံရဟန္တာမဖြစ်မချင်းငါအဲ့ဒီအွှန်းကိုအလှူမခံဘူးတဲ့အဲ့ဒီလိုရဲရဲတောက်စိတ်နဲ့အဲ့ဒါကြောင်းပြန်ကြွပြီးတော့တရားအထုတ်တာငါကလည်းပဲအလွန်မြင့်မြင့်မြက်မြက်နေထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ရဟန္တာဖြစ်တယ်လို့ဆိုတယ်ဟုတ်လားအဲ့ဒါယန္တာဖြစ်ပြီးတော့မှစွန့်ခံကြွားတော့နော်သူ့ရဲ့မျက်နှာကခါတိုင်းနေ့တွေနဲ့မတူဘူးပေါ့အဲ့ဒါနဲ့သမီးဖြစ်တဲ့လူကနော်စဉ်းစားမိတယ်နော်ယန္တာရှင်မြတ်ကခါတိုင်းမတူဘူးလို့မအေးလာတဲ့ခါကျတော့ပြောတော့မအေးကသဘောပေါက်တယ်နော်ငါသားတော်ဟာနော်တစုံတစ်ခုသောတရားတို့တရားမြတ်ကိုရပြီနဲ့တူတယ်သူတို့သဘောပေါက်ကြတယ်အဲ့ဒါပြောချင်တာကဘာလဲဆိုတော့အဲ့ဒီယန္တာရဲ့နော်ယန္တာဖြစ်သွားဖို့အတွက်အားကောင်းတဲ့အကြောင်းတရားကဘာလဲနော်ဒီစွန့်ကိုငါထိုက်တန်ရလားထိုက်တန်အောင်လုပ်မယ်ဆိုတဲ့အတွေးပေါ့ဟုတ်လားဒါဘာကိုဖြစ်သွားအောင်နှိုးဆော်လိုက်တာကြိုးစားလိုစိတ်ဝိရိယကိုနှိုးဆော်လိုက်တာပဲနော်ယောဂီတို့လည်းပဲဒီအတွေးကိုယူပြီးတော့တွေးလို့မရဘူးလားရတာပေါ့ဟုတ်လားဘာကြောင့်ပဲဖြစ်ဖြစ်ဒါသဘာဝလဲကြတယ်နော်ဝိရိယဖြစ်သွားတယ်ဆိုလို့ရှိရင်ဒါအတိတ်ပဲရှိတယ်
နော်ဒါကောင်းတဲ့အတွေးတစ်ခုလိုပဲဆိုရမှာပဲဟုတ်တယ်မဟုတ်လားအေးအဲ့ဒါဦးဇင်းတို့၄ခုမြောက်လုံလဝရိယထက်တန်ချင်းရဲ့အကြောင်းတရားနောက်၅ခုမြောက်အကြောင်းတရားကျတော့ဘာပြောတော့ဒါရစ္ဆမဟာတပိစ္ဆဝခဏဒါရစ္ဆဆိုတာအမွေခံမဟာတဆိုတာမြင့်မြတ်တာပိစ္ဆဝခဏဆိုတာဆင်ညက်တာဒါလည်းယဟန်တန်ဃာတွေကိုအဓိကပြောတာပါပဲဒါမဲ့ဒါကျတော့ဒကာသမားတွေအနေနဲ့လည်းပဲအများကြီးသက်ဆိုင်သွားပြီလို့ဆိုနိုင်ပါတယ်နော်အမွေခံရဲ့မြင့်မြတ်ပုံကိုစဉ်းစားဆင်ရလားဘာရဲ့အမွေကိုခံမှာလဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သူတော်ကောင်းတရားတည်းဟူသောအမွေကိုခံယူကြမှာဗုဒ္ဓဘာသာဝင်တွေအားလုံးနဲ့ဒါကပတ်သက်တယ်ပေါ့နော်အဓိကဆက်ဆက်နေတယ်ပေါ့နော်မြတ်စွာဘုရားရဲ့အမွေဟာဘာလဲလို့မေးရင်သူတော်ကောင်းတရားပဲနော်သီလသမာဓိပညာဟုတ်လားမင်းရဲ့ပုံညာနိဗ္ဗာန်ဆိုတဲ့လကုတ္တရာတရား၉ပါးကတော့အမွေအစစ်ပေါ့။နော်အဲ့ဒီအမွေဟာအလွန်မြင့်မြတ်တဲ့အတွက်ကြောင့်နော်ထိုက်တန်တဲ့ပုဂ္ဂိုလ်မှသာလေအမွေခံခွင့်ရှိမယ်ပေါ့။နော်ဆိုကြပါစို့မိဘတွေကကိုယ့်ရဲ့အမွေကိုလိမ္မာတဲ့သာသမီကိုသာလေပေးကျင်တာ။သူတို့စေရနာရှိတဲ့သာသမီကိုသာလေပေးကျင်တာ။သူတို့စေရနာရှိတယ်ဆိုတာလေဘလို့စေဘလို့သာသမီမျိုးကိုစေရနာရှိမှာတော့နော်ကိုယ်စကားနာထောင်တော့လိမ္မာရေးချရှိတဲ့သာသမီကိုပဲစေရနာရှိမှာပေါ့။ဟုတ်တယ်မို့လား။တော့တချို့တကယ်မလိမ္မာတော့ဘူးကိုကလည်းပဲစီရင်နာမြစ်တာတကယ်ပြတ်သွားပြီဆိုရင်အမွေပြတ်ကြုံကြတာတွေပါတောင်ရှိဘူးလားအမွေမပေးခြင်းဘူးနော်တော့မြတ်စွာဘုရားရဲ့အမွေဆိုတာကလည်းပဲမြတ်စွာဘုရားရဲ့စကားကိုနားထောင်နေတော့တနည်းအားဖြင့်လိမ္မာရေးချရှိတဲ့သာသမီနဲ့တူတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တို့နဲ့တည်းထိုက်တန်တာပေါ့ဟုတ်လားဒါကြောင့်ဒီအမွေရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲငါဟာအဲ့ဒီမြင့်မြတ်တဲ့အမွေနဲ့တော့ထိုက်တန်တဲ့ငါလားအဲ့ဒီအမွေကိုခံယူဖို့အတွက်ငါမှာနော်အစွမ်းစားရှိရလားဆိုတဲ့အတွေးမျိုးနဲ့လည်းပဲအစွမ်းစားရှိအောင်ဝိရိယကိုမလုပ်ဖို့လို့တော့မြင့်တင်ဖို့လိုတယ်တဲ့နော်တခုတခုကိုဦးဇင်းတို့အခြေကြီးပြောမယ်ဆိုရင်ပြောရတယ်ရှိတာပေါ့နော်အဲ့တော့ခုနှစ်ပါးရှိသွားပြီတော့၅ပါးရှိသွားပြီနော်ဘေဘေးစင်ခြင်းမြင်သည့်အကျိုးလမ်းယူလိုက်ရာပိဏပစေယဒါရစ္စဟုနော်ဆောင်ဘုတ်တိုင်းပြောမယ်ဆိုရင်အဲ့ဒီရောက်သွားပြီပေါ့နောက်၆ခုမြောက်ပြောတာကဘာတုံးတဲ့တတုမဟာထပိစဝကနာတတုဆိုတာမြတ်စွာဘုရားကိုပြောတာမဟာတဆိုတာမြင့်မြတ်တာပိစ္ဆဝခဏဆိုတာစင်ញဲတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့မြင့်မြတ်ပုံကိုရှင်းရှင်းပြီးတော့လည်းပဲလုံလဝရိယကိုမြင့်တင်ရမယ်တဲ့ဒီနေရာမှာမြတ်စွာဘုရားဟာတလောကလုံးမှာအမြင့်မြတ်ဆုံးဖြစ်တော်မူတယ်ပေါ့ဘာကြောင့်အမြင့်မြတ်ဆုံးဖြစ်တော်မူတာတုံးလို့မေးရင်တပည့်ညုဒဉာဏ်ကိုရလို့ပေါ့နော်ဘာကြောင့်တပည့်ညုဒဉာဏ်ကိုရတာတုံးလို့မေးရင်ပါရမီ၈ပါးကိုထက်တန်တဲ့လုံလဝရိယအဋိဋ္ဌံနေနဲ့တော့ဆွေဆွေမြင်းမြင်းပြည်စုံအောင်မလုပ်ခဲ့လို့တော့ကျင့်သုံးခဲ့လို့။အားကြောင့်ဘုရားဖြစ်တာတုံးလို့မေးရင်တလုံးနဲ့ပြောရရင်တော့ဘုရားဖြစ်အောင်ကြိုးစားခဲ့လို့ဘုရားဖြစ်တာပေါ့။ဘုရားဖြစ်အောင်ကြိုးစားခဲ့လို့မလုပ်ခဲ့လို့ကြိုးစားခဲ့လို့ကြိုးစားတာကဘာတော့ဝိရိယ။ဟုတ်လား။ဒါကြောင့်ဝိရိယအရာမှာမြတ်စွာဘုရားကိုမှီတဲ့လူရှိမလားဗျာ။မရှိဘူး။ဟုတ်တယ်မို့လား။ဒါကြောင့်မြတ်စွာဘုရားရဲ့ဒီမြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲ။ဩမြတ်စွာဘုရားရဲ့တပည့်သားတော်ဘကဖြစ်ကြတဲ့ငါတို့ဟာလည်းပဲဝရိယနဲလို့မတင်တော်ဘူးဆိုတဲ့အတွေးမျိုးနဲ့လည်းပဲဝရိယကိုထက်တန်အောင်ကြိုးစားရမယ်ဟုတ်လားတတုမဟာတပိစဝကနာဟောနောက်ဦးဇင်းတို့ခုနှစ်ခုမြောက်ပြောတာကဘာလဲဆိုတော့ဇာတိမဟာတပိစဝကနာဇာတိဆိုတာဘာတော့ဇာတိဆိုတာဖြစ်ခြင်းပေါ့ဟုတ်လားဟောအမိဝမ်းကောင်းကမွေးဖွားလာတာကိုလည်းဇာတိလို့ပြောတယ်နော်ဒီနေ့မှာဇာတိကအဲ့ဒီဇာတိကိုပြောတာမဟုတ်ဘူးနော်ယဟန်ဘုရားရဲ့အနေအထားကိုပြောတာနော်ဒါလည်းဖြစ်ခြင်းတစ်မျိုးပဲမဟုတ်လားနော်လူအဖြစ်ကနေယဟန်အဖြစ်ကိုနော်ပြောင်းလိုက်တယ်ပေါ့နော်ယဟန်ဖြစ်သွားတယ်။ဘာဖြစ်သွားလဲ?ယဟန်ဖြစ်သွားတယ်။အဲ့ဒီဖြစ်သွားတာကိုဘာလို့ပြောတော့ဇာတိနော်ဇက်လို့လည်းပဲဗမာလိုဘာသာပြန်တယ်။ငငယ်တုန်းကကိုရင်ဘွားတုန်းကဇာတိကိုဇက်လို့ဘာသာပြန်တဲ့ဦးစင်းကဇက်ပွဲကြီးတွေရေတော့တော့ပြီးတော့မျက်စိတွေမြင်တယ်။အော်ကြီးလာမှာဇက်ဆိုတာအဲ့ဒါကိုပြောတာပေါ့။ဇက်ဆိုတာဖြစ်တာကိုပြောတာ။ဟုတ်လား?ဇက်ဆိုတာဖြစ်တာ။ဘာဖြစ်တာတော့ယဟန်ဖြစ်တာ။ဟုတ်လားလူယုံမှဖြစ်တာသူတော်ကောင်းဖြစ်တာဖြစ်ချင်းနေအများကြီးမရှိဘူးလားရှိရနော်အခုကဘာတော့ဇာတိမဟာတလေဖြစ်ချင်းရဲ့မဟာတဆိုတာမြင့်မြတ်မှုပိစ္ဆဝကနာဆိုတာဆင်ញင်တာဆိုတာကကိုဖြစ်နေတဲ့အနေထားလေးရဲ့မြင့်မြတ်မှုကိုဆင်ញင်တာတဲ့ဟောယဟန်တပါးရဲ့အနေထားကတကယ်တမ်းကဘာလဲမြင့်မြတ်တယ်ပေါ့နော်ဒီအသွင်တရံလေးရပါတော့မြင့်မြတ်တယ်ပေါ့နမကောင်းတာတွေကိုတတ်နိုင်သမျှရှောင်မဲ့ကောင်းတာတွေကိုတတ်နိုင်သမျှကြိုးစားမဲ့ဆိုပြီးတော့ဒီအသွင်တရံလေးကိုယူထားတယ်ဒီသိခါဘုတ်တွေကိုကျင့်သုံးမယ်ဆိုပြီးတော့ယဟန်ဖြစ်ကိုခံယူလိုက်တာနဲ့ဒီဇာတိဒီဇက်ဟာဘာဖြစ်သွားပြီတော့မြင့်မြတ်သွားပြီအဲ့ဒီမြင့်မြတ်တဲ့ဇက်ကိုဘာလို့ရမှာတော့စဉ်းစားဆင်ခြင်ရပေတဲ့ဆိုလိုတာကဒီအဝိနဲ့ထိုက်တန်ရလားဆိုတဲ့အတွေးမျိုးဒါကတော့ဦးဇင်းတို့ကပုံမှန်လေးလေးပြောတာပါပဲဟုတ်လား
ကိုယ့်ရဲ့အနေထားကမြင့်မြတ်တဲ့အတုဏ္ဏကိုယူထားတာနော်အဲ့တော့ကိုကထိုက်တန်ရလားလို့စဉ်းစားဖို့တော့မလိုဘူးလားလို့တယ်အဲ့ဒီစဉ်းစားမှုကလုံလဝရိယကိုထက်သန်စေလိမ့်မယ်ဒါကတော့ဒကာမတို့အတွက်လည်းပဲများစွာသုံးတယ်မယ်လို့ဦးရင်ထင်တယ်နော်အခုဘယ်နာရောက်နေကြတာတော့စိတ်ဓာတ်တွေရောက်နေတာပေါ့စိတ်ဓာတ်ဆိုတာကောင်းတာလုပ်တဲ့နေရာလားမကောင်းတာလုပ်တဲ့နေရာလားအတိပိသားတွေမေးနေတာနော်ဦးဇင်းကဒါပေမဲ့တချို့ဟာလေးတွေကအချိန်ကကြကြအရင်စဉ်းစားကြရအောင်ကောင်းတာကိုဘယ်တိုင်းတာထိလောက်ကြမှာတော့ဟောအများကြီးရှိရနော်ကောင်းတာကိုဘယ်တိုင်းတာထိလောက်မှာတော့ကောင်းတာလောက်မယ်လို့ပြောပြီးတော့မကောင်းတာတွေဖြစ်နေတာတွေကိုရှိမနေတဲ့ဘူးလားရှိတာပေါ့ဘုထုသင်တဘာဝရိတာတဲ့နေပြီမလို့နောက်ဘုထုသင်တဘာဝဒီသင်္ကန်းကြီးဝတ်ထားပြီးမလို့မကောင်းတဲ့စိတ်တွေကတော့လည်းပဲခါအားလို့ဆိုတာဖြစ်နေတာတွေမရှိဘူးလားအဲ့ဒါဖြစ်နေပြီဆိုတော့ဒီအဝတ်နဲ့ဒီအချိန်နဲ့ဒီအနေထားနဲ့ကိုင်းကြီးတယ်လို့ဆိုနိုင်မလားမကိုင်းကြီးတော့မကန့်ညီပဲနဲ့နေနေရတဲ့အခြေအနေအများကြီးရှိတယ်နော်ဟုတ်တယ်မဟုတ်လားဒါကတော့ပေးတဲ့တို့လည်းကိုယ့်အကိုစဉ်းစားကြည့်ပေါ့ဩငါကယောဂီဆိုတဲ့နာမည်ကိုခံယူထားတာစိတ်သာတဲ့ရောက်နေတာဒီအလုပ်ကိုလုပ်တော့မယ်လို့အိမ်ကိုလည်းပြောလာတာသူများကလည်းဩယောဂီစိတ်သာသွားပြီးတော့ဝင်နေတာတဲ့ဒီအသည့်တွေပတ်ဝန်းကျင်မှာလည်းကိုပေးခဲ့တာမရှိဘူးလားကိုကမပေးအောင်တောင်မှနော်တိနေတာတွေကောမရှိဘူးလားဩဒါစဉ်းစားတဲ့အရာလေးကိုပြောတာပါနော်ပေးတဲ့တို့ကိုအတင်းအကျပ်ကြီးနော်စိတ်ရှင်းရအောင်ဖိဖိစီစီရှောက်ပြီးတော့ပြောနေတာတော့မဟုတ်ဘူးနော်ဟုတ်တယ်မဟုတ်လားအေးဒါစဉ်းစားမယ်ဆိုလို့ရှိရင်တော့ဝိရိယကတော့ထက်တန်လာမှာကတော့အမှန်ပဲအဲ့လို့ဆိုရင်ကိုဘလို့နေမလို့အဲ့ဒီအဝတ်နဲ့တနည်းအားဖြင့်အဲ့ဒီနာမည်နဲ့တနည်းအားဖြင့်အဲ့ဒီဖြစ်ချင်းနဲ့ထိုက်တန်နဲ့အလုပ်ကိုကိုလိုလိုက်ဖို့ပဲဟုတ်ရဲ့လားဒါယဟန်နေကိုပြောတယ်ဆိုပေမဲ့လို့ပေးတဲ့တို့နေနဲ့လည်းပဲအများကြီးအဝံဝံကြမဖြစ်ဘူးလားနော်ကောင်းတာလုပ်ချင်တယ်ဆိုရင်အဲ့လိုလေးအတွေးလေးတွေတော့တဲ့ဖို့လိုတာပေါ့နော်ဆိုကြပါစို့နော်ယောဂီအနေထားကနေကိုင်းရိတ်သားကနေပြန်သွားပြီဆိုရင်လည်းပဲကိုဟာဗုဒ္ဓဘာသာဝင်ဆိုတဲ့အနေထားတော့ခံယူထားတာမရှိဘူးလား။ဟောအဲ့ဒီအဖြစ်ကလည်းပဲကိုကိုကိုတော့ကိုဟာဗုဒ္ဓဘာသာဝင်ပဲဆိုတဲ့အနေနဲ့မြင့်မြတ်တယ်လို့တော့ထင်နေတာတော့မရှိဘူးလား။မြင့်မြတ်တယ်လို့ထင်နေုံမြနဲ့မြင့်မြတ်သွားမှာလား။ဗုဒ္ဓဘာသာဝင်ဖြစ်နေတဲ့ဆိုမြနဲ့မြင့်မြတ်သွားမှာလား။ဟောစဉ်းစားနေရတော့ရှိတယ်နော်။မြင့်မြတ်မှုဆိုတာကိုအခုဘာလုပ်နေလဲဆိုတာပေါ်မှာအဓိကမူတည်တာ။ဘလို့စိတ်တည်ထားနေလဲဆိုတာအဓိကမူတည်တာ။မြင့်မြတ်တဲ့စိတ်ထားရှိနေတဲ့ခိုက်တံမှာမြင့်မြတ်တဲ့လူပဲ။ယုံညံ့တဲ့စိတ်ဓာတ်ရှိနေတဲ့ခိုက်တံမှာယုံညံ့တဲ့လူပဲဘာဘာသာပွဲဝင်ပဲဘာလူမျိုးပဲဖြစ်ဖြစ်ဟုတ်တယ်မဟုတ်လားအေးအဲ့လို့ဆိုရင်ကိုကမြင့်မြတ်တဲ့အသွင်သဏ္ဍာန်မြင့်မြတ်တဲ့နာမည်တွေကိုခံယူထားပြီးတော့ယုံညံ့တဲ့စိတ်တွေဖြစ်နေတာမသိတော့ဘူးဆိုတဲ့အတွေးမျိုးကတော့တွေးသိနေမဟုတ်လားတွေးသိနေအဲ့ဒါဘာကိုဖြစ်စီမှာတော့မြင့်မြတ်တဲ့လူတယောက်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့ဝရိယကိုထက်သန်စေလိမ့်မယ်ဟုတ်လားနော်အလွန်အသုံးတည့်မယ်လို့ထင်တယ်နော်ဟုတ်လားအဲ့ဒါဘာခေါ်တော့ဇာတိမဟာတာပိစဝခဏနော်နောက်ဦးဇင်းတို့ရှိကူမြောက်စဉ်းစားဆင်ခြင်ရမယ့်ချက်ကဘာလို့မပြည့်စုံရမယ့်အကြောင်းတရားလို့ပြောရင်ပိုကောင်းပါတယ်လေ။နောက်ပြည့်စုံရမယ့်အကြောင်းတရားကဘာတုံးဆိုတော့သဗ္ဗမစာရီမဟာတ္တပိစဝကနာဒါတော့ तू ကဆင်ခြင်နေစဉ်းစားတယ်ဆိုတဲ့အတုံးလုံးနဲ့ဟောထားတာဆိုတော့ဆင်ခြင်နေဆိုရင်လည်းပဲကောင်းတာပဲ။ဒါပေမဲ့ပြည့်စုံမှလည်းပဲနော်တချို့အနေထားကပြည့်စုံနေတဲ့အနေထားလေးကိုစဉ်းစားဆင်ခြင်တာ။နော်သဗ္ဗမစာရီမဟာတ္တဆိုတာဘာပြောတာ။သဗ္ဗမစာရီဆိုတာတည်င်းသုံးပေါ့။ကိုယ်နဲ့အတူတူနေတဲ့လူပေါ့နော်။မဟာတ္တဆိုတာမြင့်မြတ်တာပိစဝေခဏဆိုတာစဉ်းစားတာဒီစဉ်းစားဆင်ခြင်မှုနဲ့လည်းပြည့်စုံရမယ်တဲ့ဒါမှဝရိယထက်တယ်ပဲเนาะဒါကလည်းပဲယဟန်တော်တွေကိုအဓိကပြောတာပါပဲเนาะသတင်းသုံးပေါ်ရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲဝရိယကိုထက်တန်စေရမယ်တနည်းအားဖြင့်သတင်းသုံးပေါ်တို့ရဲ့မြင့်မြတ်မှုကိုစဉ်းစားဆင်ခြင်တာနဲ့ပြည့်စုံရမယ်ပေါ့ဝရိယကြီးခြင်းလို့ရှိရဲ့ဟုတ်လားအဲ့တော့အဲ့ဒါကိုအထက်ကရာထဲမှာပြောထားတာကเนาะရှင်သာရိပုတ္တရာတို့ရှင်မမောက်ကလန်းတို့ရှင်မကတ္တပတို့ဆိုတာဘာလဲတန်ဃာတွေပေါ့နော်အဲ့ဒီတန်ဃာတော်ရှင်မြတ်ကြီးတွေဟာအလွန်မှကြီးကျယ်မြင့်မြတ်တော်မူကြတယ်ဆိုတာတော့မထင်ရှားဘူးလားထင်ရှားတယ်ဟုတ်လားကိုယ်ဟာလည်းပဲအဲ့ဒီလိုမြင့်မြတ်တဲ့အနွယ်တော်တွေကနေဆင်းသက်ပြီးတော့လာတဲ့ကိုယ့်ရဲ့သတင်းသုံးပေါ်တန်ဃာတွေဟာအလွန်မြင့်မြတ်တဲ့အနေအထားတွေရှိတဲ့အတွက်ကြောင့်ငါဒီခပ်ပေါ်ပေါ်ခက်ညံ့ညံ့ငါမဖြစ်သင့်ဘူးဆိုတဲ့အတွင်းမျိုးတွေ့ရမယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဟုတ်လားဒါကတော့ပေးတဲ့တို့အနေနဲ့လည်းပဲအများကြီးစဉ်းစားမယ်ဆိုရင်စဉ်းစားရရရှိတာပေါ့။နောက်တချို့တာကီမျိုးဟိတို့ဘက်မှာဆိုပြီးတော့အော်တော့အော်နေကြတာပဲဟုတ်လား။ဒါပြောချင်တာကသူပါပြောချင်တာ။နောက်ကိုကိုမြင့်မြတ်တယ်လို့ပြောချင်တာဟုတ်လား။အဲ့ဒီလိုလေးဖြစ်သွားတာနဲ့မြင့်မြတ်ပါလားအမြင့်မြတ်ပါဟုတ်လား။အဲ့တော့တရင်သုံးဘော်တို့ရဲ့မြင့်မြတ်မှုကိုစဉ်းစားဆင်ခြင်ပြီးတော့လည်းပဲဝရိယကိုထက်သန်စေရမယ်တဲ့။ဒါကတော့ယဟန်တို့တွေနဲ့အဓိကပတ်သက်တယ်ပေါ့ဟုတ်လား။အေးဒါပေမဲ့လည်းပဲနော်ယေရှုဘုရားရဲ့ပိယသဆိုတာ၄မျိုးရှိတယ်နော်ယဟန်ပိယသနော်ယဟန်မှာပိယသနော်ဥပဒကပိယသဥပဒိကပိယသဟုတ်တယ်မဟုတ်လားအဲ့လိုဆိုဒကမာကြီးတွေအနေနဲ့နော်အလွန်မြင့်မြတ်တဲ့တခြားတခြားသောဥပဒိကဒကမာကြီးတွေဒီဟုသောအပေါင်းအဖော်တွေတချို့မရှိဘူးလား
ရှိတယ်ကိုမိတ်ရွှေအပေါင်းသင်းနေတယ်မှာမြင့်မြတ်တဲ့လူတွေမရှိဘူးလားရှိတယ်ဟောအဲ့ဒါတွေကိုစဉ်းစားမယ်ဆိုရင်တော့စဉ်းစားလို့မရဘူးလားအော်ငါမိတ်ရွှေတွေကအလွန်တော်တာပဲအဲ့လိုဆိုရင်ငါလည်းတော်မှဖြစ်မှာဆိုတဲ့အတွေးမျိုးပေါ့တော်ပေါ့ရဲ့လားအေးဒါလက်တွေ့လေးပြောပြတယ်နော်ဒါဦးဇင်းတို့နောက်နံပါတ်9ပြောထားတယ်နော်လုံလဝရိယတသဉ္ဇင်းရဲ့အကြောင်းတရားတနည်းအားဖြင့်ပြည့်စုံရမ
sura bogo, no bien ida bogo, pri wizana da sura, shangjin ya made it. No luvian go, shang ya made it, wodiya kong yan loci. No gobega luwa tiende sui, goya wodiya ga tudi makuba, vene tuya yendaga ba kudi yau la bum ya. Hola, ya da piano. No jim ya lobe, no a mian ne bido a nengo si doa. No de pibin ne nengo da bibem ya. Oh, damu sura yipio la kushi. No payeti mia pobi solusi yen eh. บ่ได้อปัญจองก้องได้อปัญญาปုတ်ตัวเลยก้องได้อปัญญาปုတ်ได้อปัญญาก้องมะล่ะวุเด้บากากูเสร็จผู้เมียนเนาะมากองน่ะเดียกูเสร็จผู้เมียนเนาะเฮาได้บ่ล่ะถ้าจังกูเยอปองเต็งกูเยไม่สวยดิก็เนาะดิก้องเม็ดได้กิษะมาบาจูซาอัตถมุมมาไม่ใช่เด้ถ้ากูบ่มาใส่ม่วนซาได้ปกโกดิเนี่ยปองเต็งเมียไม่สวยเนาะกูเลยไปอลุผิดตัวได้อาจารย์ดิเมียจีสิเด้เฮาล่ะเนาะวริยาชีผู้เนเนตาตาถ้ากูใส่กูม่วนซาผู้สุดะหลูดิเนี่ยป้องมั้ยสวยไอ
တွေ့နေရတဲ့ကိုယ့်ကိုကူးဆက်လာစရာအကြောင်းရှိတယ်။နောက်ဆုံးမကူးဆက်အောင်တောင်မှအဲ့ဒီလူအကြောင်းကိုခေါင်းနဲ့ရောက်ရတာကိုယ်ကအဲ့ဒီအချိန်မှာဘာဖြစ်သွားပြီလဲ။ဆုံးရှုံးတာပေါ့။ဟုတ်တယ်မဟုတ်လား။အဲ့ဒီလူအကြောင်းခေါင်းနဲ့ရောက်ရတာကိုယ်ကဘာဖြစ်နေတော့ဆုံးရှုံးနေတာပဲ။ဒါကြောင့်ဝရိယထက်သန်ခြင်းလို့ရှိရင်ပြင်းကြီးတဲ့ပုံကိုဘာလို့မလို့ရှောင်ရမယ်တဲ့ပြင်းကြီးတဲ့ပုံကိုရှောင်ရမယ်တဲ့။နော်။နောက်ဦးဇင်းတို့ဆယ်ခုမြောက်ဝရိယထက်သန်ခြင်းရဲ့အကြောင်းတရားကအာရထဝရိယပုဂ္ဂလသေဝနာတာနော်အာရထဝရိယပုဂ္ဂလနော်ထက်သန်တဲ့လုံလဝရိယရှိတဲ့ပုဂ္ဂိုလ်ကိုသေဝနာတာပေါင်းသင်းဆက်ဆံရပဲနော်ကိုယ်နဲ့ပေါင်းသင်းဆက်ဆံတဲ့ပုဂ္ဂိုလ်တွေကနော်ကောင်းတဲ့လုပ်ငန်းမှာအလွန်စိတ်အားထက်သန်စွာကြိုးစားအထောက်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ပေါ့နော်မကောင်းတဲ့လုပ်ငန်းမှာအလွန်ထက်သန်စွာရှောင်ကျင်ဖို့စိတ်ရှိကြတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ပေါ့ဟုတ်လားတမန်တော်လည်းသူတို့ရဲ့ကောင်းတဲ့ဓာတ်တွေကကိုယ့်ကိုကူးဆက်လာနိုင်တယ်နော်ဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့လုံလဝရိယရှိခြင်းလို့ရှိရင်လူပြင်းကိုရှောင်ရမယ်ဝရိယရှိတဲ့လူကိုပေါင်းသိမ်းရမယ်နော်ဒီအချက်ကလည်းပဲကပ်ပေါ်ပေါ်တွေးလို့တော့နော်မပြည့်စုံဘူးနော်သူ့လည်းပဲအလေးနဲ့ထားပြီးတော့တွေးသိမ်းတယ်နော်လူဆိုတာကနော်အလွန်တရာနော်အတူကိုမြင်တဲ့တရားဖြစ်တဲ့အတွက်ကြောင့်ကောင်းတာတွေ့ရင်လည်းကောင်းသွားနိုင်တယ်လို့မကောင်းတာနဲ့တွေ့ရင်လည်းမကောင်းသွားနိုင်တာကလည်းပဲထင်ရှားတယ်ဟုတ်လားဒါကြောင့်ကျွန်တော်ပေးတဲ့ပေါင်းတော်ကောင်းတို့နော်調査မှုလုံလဝရိယနဲ့ပြည်စုံဖို့အတွက်လုပ်ရမယ့်လုပ်ငန်းတွေပြည်စုံရမယ့်အနေအထားတွေကတော့အများကြီးပဲဟုတ်လား။နောက်ဦးဇင်းတို့10ခု11ခုမြောက်ပြောထားတဲ့နော်အကြောင်းတရားကဘာလို့နောက်11ခုမြောက်ပြောထားတဲ့အကြောင်းတရားကနော်အဓိမုဒ္ဒတာနော်အဓိမုဒ္ဒတာဆိုတော့စိတ်ကဒီတည်းပဲစိုက်ထားတာဝရိယရှိဖို့ပဲစဉ်းစားနေတာနော်ဒီဝရိယကိုအရင်စိတ်ဝင်စားတယ်နော်သွားလာလာစားစားတောက်တောက်ငါကြိုးစားမယ်ဆိုတဲ့နေရာမှာယက်တီထားတာပေါ့အဲ့ဒါကိုပဲတတ်ဝင်နေတာအဲ့ဒီကိုပဲစိတ်ညှို့ထားတာဒါတော့ကိုယ်တိုင်းစူးစမ်းမယ်ဆိုတဲ့အနေအထားမျိုးနဲ့လုပ်ရမယ်ဆိုတာကိုပြောတာနော်ဝရိယရှိမယ်ဝရိယရှိမှဖြစ်မှာဝရိယရှိမှဖြစ်မှာဆိုတဲ့ဝရိယကိုဦးစားပေးပြီးတော့ကိုယ့်ရဲ့ခေါင်းထဲကိုအမြဲတမ်းတွေးတာပေါ့ဟုတ်လားအဲ့ဒါကိုပါခေါ်တော့အဓိမုဒ္ဒတာဟုတ်လားအဲ့ဒါဦးဇင်းတို့ဆရာတော်ဥပုဘ္ဗကဒီဝရိယတိုးပွားခြင်းရဲ့အကြောင်းတရား၁၁ပါးကိုနောက်ဆောင်ပုဒ်ကလေးစီတာရှိတယ်ဘေဘေးစင်ခြင်းမြင်းသည်အကျိုးလမ်းယိုးလိုက်ရာပိန္ဒာပစရဒါရစ္စဟုတတ္ထုမြတ်ပြီးဇာတိမဟာဒသဗ္ဗမစာရီမမီလူပြင်းမိတင်းအာရထဒီမုဒ္ဒဟုလုံးလပွားကြောင်း၁၁တည်းလို့အဲဒါလိုရည်ရည်လိုရေးတယ်အဲ့ဒီဆံမုတ်လေးကိုအရှင်ကအရင်ရွှေ့ရင်ပေးတို့နားမလည်မှဆိုလို့တော့အတိဘေကိုအရင်ရှင်းပြပြီးမှဆံမုတ်ကလေးကိုရွတ်ပြတယ်ဟုတ်လားဘေဘေးစင်ခြင်းမြင်းသည်အကျိုးမြင်းသည်အကျိုးဆိုတာဘာပြောတာလုံးလဝရိယရဲ့အကျိုးကျေးဇူးကိုမြင်အောင်အထောက်တာကိုပြောတာเนาะလမ်းယိုးလိုက်ရเนาะဒီလမ်းရဲ့မြင့်မြတ်ပုံကိုစဉ်းစားဆင်ခြင်ပြီးတော့เนาะငါဟာမြင့်မြတ်တဲ့လမ်းနဲ့ထိုက်တန်အောင်ဘယ်လိုလိုက်မလဲဆိုတာကိုစဉ်းစားတာဟုတ်လားပိန္ဒပစရဆိုတာကိုစားနေတဲ့စွန့်နဲ့ထိုက်တန်အောင်ကြိုးစားတာလို့အကျဉ်းချင်းပြောရဟုတ်လားဒါရစ္စဟုဆိုဒါရစ္စဆိုတာအမွေခံရဲ့မြင့်မြတ်ပုံဆိုတော့ဒါတွေရှင်းခဲ့ပြီเนาะဟုတ်လားတတ္ထုမြတ်ပြီတဲ့မြတ်စွာဘုရားမြင့်မြတ်ပုံကိုစဉ်းစားပြီးတော့ဝရိယထက်တန်အောင်ကြိုးစားတာဇာတိမဟာတ္တနော်ကိုယ့်ရဲ့အဖြစ်ရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲဝရိယရှိအောင်ကြိုးစားတာ
ตามยามาสารีแต่ยังต้องบอกด้วยยามยิ่งยับบงกุศลนับปีโรเลวุริยาชีเอาจูดาระมันมีลูบยิ่งมีเต็งอาระทะแล้วก็เช่นนั้นเนาะมันมีลูบยิ่งมีเต็งอาระทะอาระทะสุดาทัดดันเนวุริยาชีเรดูกุศลเนาะเนาะปีโรบาร์ดูทีมบูดาหูเลยตัวเลดีเซซาเลดีเซวุริยาทัดดันบัวเมียดันเซนนับปีโรทีมาเวตเตวันปีโรทาวเวสอบดีปีโรทาตุลุมิววุริยาชีบุสิกาทัดดันปีโรเนรามิวกูทีมบูดาลุจูดา อะไรสิโลจีนลงลำพ่อเจ้าแสดงอยู่ลูกไปแต่โดนน้าเลี้ยงเลยบ่แล้วดีเด้งเอาอุจิโนแล้วยังใจเด้อารมณ์เนี่ยอุบิโรโอเจเจ็บเจ็บเนี่ยชีเมจีจงอเมจังเดียรีกูช่วยเชียร์บิโรพิโรจีเนี่ยแล้วก็วาเลยสุดแล้วเบบีกูเสนาเสนียนเนี่ยชาชีเมจูจีจูรีกูเสนาเสนียนเนี่ยเอาละเบบีกูเสนาเสนียนเนี่ยชาชีเมจูจีจูนวุริยาเยจูจีจูพิโรแล้วเนาะ เอริอพยินเนี่ยจูโกเสนาเสนียนเนี่ยฮะวุริยาโกมีอาสวัตถ์ดันสิลิเมสุราลิโกพิโรจินตาทีเนี่ยมาอุจิโนเนาะจูจีจูโกเสนาเสนียนนาเทิดดาวอพยิโกเสนาเสนียนนากับปูบีโรวุริยาโกทัดดันสิลิเมลุอุจิเทนเนี่ยแต่ปะกุจิโนนารู้เสนาเนาะวุริยาสิยาสิเมจูจีจูโกเสนาปีโรวุริยาสิยังลูดาเทวุริยาเมสิยาสิเมอพยินนาสัสเนียดูข้าโกเสนาปีโรวุริยาสิยังจูดาดากับปูบีโร ทัดดันเนี่ยวุริยาโกพิเศษในเนื้อลูกเปล่าเนาะจู่จีดูโกมีโกปีโรลูกเดวุริยาเลยมันทัดดันบุโรสุโรธาลมหาวตัวตัวอันจีโกมีนปีโรมันลูกยันเราดีดูข้าดีดูจุ่ยมาเวสุดเอ็ดจุ่ยเนี่ยลูกเด็ดดูวุริยากับปูปีโรทัดดันเมลูสุเจน่ะแล้วทีเนี่ยมาวุจิโนวุริยาบารมียามาเลยวุจิโนพี่โอเกบุเรลูเทมาเลยเนาะอุมาลีตะคู่บ่เนาะสุจามาจูเนาะแต่เมื่อนางของข้าศิกาอัตเตลูปีโรพี่เลยนักว่าจ้าก็อะไรแต่เมื่อโกสานยันรุ่นไล่เด นักองค์ทะลุลุงจีมาเดวุริยาเนี่ยจีล้อนี่จ้าเลยวะเขาเดาหมดละมีอย่างจีเนาะนักว่าจ้าก็เลยเวทีตั้งเมงโกสายลุโซเนี่ยอากงทบีโรไล่เดเอาชีก็ตั้งเมงก็เลยเวมีเงาะอาสาขามาเวสูบีโรตีวีเนี่ยชิงชอบีโรตุกาเลยพาลุดูปีเดจ้าเยวุริยาเนี่ยตั้งเมงเยวุริยาบดุเยวุริยาก็จีมาลุเทนเลยตั้งเมงเยวุริยาจีอาบ่เขาเดาหมดละเสนาเนาะอาบุลุโร ดูว่ามีใครยังตียามาเลยโอ้ก็ไม่มีลูกเสียสังเกตุไม่ใช่เขาเดาหมดละเออแล้วในนั้นเสียงบีโร่เสียงน้าบ่นวุริยาจูจีจูโกแล้วเสียงน้าเย็นเลยไปจูดาเย็นได้ทัดดัมมาเลยนวุริยาไม่ใช่เย็นด้วยจูว่าไม่เสียงดูข้าดีกว่าเสียงน้าเย็นพี่เดวุริยาก็มีอาชีพปูเลยไม่สุดาเลยกูด้วยมีลูกเปียบยาละเอาละเสียงว่าจะจังนาเดียวแล้วสามวยอ๋อสาเจเช่นได้ป้าอ๋อใจโดนเนี่ยมาเมื่อสามวยอ๋อลูกเสียงไปลูกวัวเด็กคนนี้เนี่ยพี่จงบีโร่ ลูกว่ามาแต่เมื่อวันจังจูรวยเลยลงเขาเนี่ยถ้าจังสามวยก็อ่อนลูกใจโดนอะไรสิเลยเป็นสามวยมาอ่อนลูกเชียนเราดูด้านสิเนี่ยมาโมผู้สาดายเอาใจน้าใจเนี่ยสิเนี่ยเนี่ยเลยไม่รู้มาอ่อนนี้อับจีกูพี่อาบีโร่ใจโดนอะไรสิเลยปากกับบุตรยังไม่เทนเลยมาอ่อนนี้อับจีกูน้องเชียนเดียวข้ากูพี่อาบีโร่พี่โอรากาอุบีโร่จูดาลูกจีกูถ้าดันสิเลยไม่เฮ้ยละ ถ้าจะมาดูเบบีกูเสนาเสนียนนะก็ลงที่ยามาที่เอาเดชุราลีกูพิโอเจน่ะแล้วลงจีมาเดชุราลีกูเสนาเสนียนนะก็ลงที่ยามาที่เอาเดชุราลีกูพิโอเจน่ะแล้วลงจีมาเดชุราลีกูเสนาเสนียนนะก็ลงที่ยามาที่เอาเดชุราลีกูพิโอเจน่ะแล้วลงจีมาเดชุราลีกูเสนาเสนียนนะก็ลงที่ยามาที่เอาเดชุราลีกูพิโอเจน่ะแล้วลงจีมาเดชุราลีกูเสนาเสนียนนะก็ลงที่ยามาที่เอาเดชุราลีกูพิโอเจน่ะแล้วลงจีมาเดชุราลีกูเสนาเสนียนนะก็ลงที่ยามาที่เอาเดชุราลีกูพิโอเจ
อันนี้ถ้าจะคู่ลูกสู้ไม่ช่วยน้องสู้ลูกไม่เอาละใช่เลยเนาะชิมวิวีน้องอดีตบัวดีกว่ายาวตอนนี้เนาะที่บัวอะไรชิมวิวเปียสีไหนเนี่ยกูอยากสิจิกาเลยชิมวิวพิจิณาลีพิจิณาลีเนาะชิมวิวเปียสีไหนเนี่ยอันนี้ถ้าเนี่ยชิมวิวพิจิณาลีพิจิณาลีเนี่ยเด็ดสิจิณคุ้มยังเตะตัวบีป้อมีตัวบีช่วยเนาะเนาะชิมวิวยาวจริงเนี่ยกูชาวตอนนี้เนี่ยสุดเด็ดพิจิทัวมาลาอุล่ะก็น่าเยี่ยเลยชิมวิว เพี้ยนไหนเพี้ยนไหนเนาะตัวเบจิงจะมาเพี้ยนไม่รู้ตัวมากันแต่เชื่อไม่ใช่เนาะกูอยากสิกันเลยเว้ยไปรู้สิเป็นอาชีพสิไม่รู้สิกูทำอาชีพสิบูรุไปไม่ไหนเนี่ยเด็กกันมาดูจริงดูดีกันไม่ใช่จ้าเดี๋ยวอายุนี่ประมาณมูดีบีโร่สิเดียร์มีอาชีพเพี้ยนเดียร์ละน้องกูสงสารประมาณมูดีบีโร่เพี้ยนเดียร์ละอันนู้นเนี่ยเรื่องเทมาร์เลยน้องอายุเลี้ยงจ้าเรื่อยๆน้องอายุงาใครเนี่ยได้เพี้ยนอะไรกันเว้ยมีอาบาร์เลยปุ๊ดูเดินตัวว่
lo bapsi doa lah be. Kuye aswansa go tobi do kuye nolong doa ni ga mangga nolo
ကောင်းတဲ့စိတ်တွေဖြစ်ရတယ်ဆိုတာတဲ့အာယုံကောင်းလေးတွေနဲ့တွေ့လို့လူတာမန်တွေဟာကောင်းတဲ့စိတ်ကလေးဖြစ်တယ်အာယုံဆိုးတွေနဲ့တွေ့တော့လည်းပဲဆိုးတဲ့စိတ်တွေပဲဖြစ်သွားကြတာနော်ဆိုလိုတာကကိုယ့်ရဲ့စိတ်ကောင်းခြင်းစိတ်ဆိုးခြင်းကအာယုံပေါ်မှာပဲပို့ထုတ်တင်တဲ့တွေပါတွေအများကြီးမူတည်နေတယ်ဆိုတာလေးကိုသတိထားစေချင်တာအမှန်ဆိုလို့ရှိရင်အဲ့ဒီလိုအစဉ်မျိုးတဲ့ကိုကအ
ဘာပြောတာလုံးဒါကဆွမ်းစားရှိမယ်လို့တဲ့ကိန်းတဲ့မယ်ကျိုးစားအထုတ်မယ်ဆိုရင်ကောင်းတဲ့စိတ်ကတော့ဖြစ်နိုင်တာပဲလေဟုတ်တယ်မဟုတ်လားအဲ့ဒီနေရာမှာအဓိကသုံးချာမှာဗာလဲလို့မယ်ယောဂီတော်မနေတိကာရလောကိုယ့်ရဲ့စိတ်နှလုံးသွင်းကတော့အတွေးတွေကတိတ်ပြီးတော့မြင့်မြတ်ပြီးတော့အထက်တန်းကြမယ်အလုံးကိုပညာသာပါမယ်ဆိုလို့ရှိရင်တော့ဘလို့အာယုံနဲ့ပဲတွေ့တွေ့အဲ့ဒီလိုကောင်းတဲ့
อายุงจิวยานุยามาบ่อายุงก็รู้จริงๆอาสุรานะกูก็รู้ว่าดำเช่นอายุงก็ไม่จริงนะเสียรู้สุรานะกูก็รู้ว่าดำเช่นไหมเฮ้ยล่ะแล้วเจ้าเจ้านาการก็มาดูอินุขันนากุยอะไรไปเฉยมีพิจิตรรู้พิจตอนไหนเด้ดีเซจีก็เลยพามาไปไม่ไหนไหนการมาดูอินุดีเด็กก็มาไกลตัวไหนได้เด้อันนี้ท้าบ่เฮ้ยล่ะเอริอันนี้ท้าจีนักคุยเฉยนี่กูเส้นละจีอะไรเฉยไม่ยุยเอเบลีบงกูยาวตัวไหนเนี่ยสุดเอฟซีทั่วมาแล้วล่ะ ทว่าอะไรเอาล่ะแต่จำยศว่าพี่อะไรแต่ที่ยาวิยาอมาทอดเดชามันดีว่ามาจากกี่แต่กายดีที่บ้านนายแต่ต่อไปคุปปิบสิลุอริลุฮอร์นะแล้วเขามาลุสูนีเขามาลองนี่เรามีกุญญีเนวุริยามิวเนจิมาสูนีเรื่องหลังคนดูเดวุริยามิวเนอเมียนดีท้าบีโร่แต่กายดีที่ลุชเร่เทียนสามสิ่งนี่เรื่องดีอยู่ในยาปอมางาลุเทนี่เรื่องตุลุเทนี่ปกุตัดวันลุเทนี่เรื่องดีแต่กายดีที่กุดาลีเนี่ย น้องเบตันเนี่ยอย่างจูซายาเมลุมยาสวาบยาโหระพับลุอิลุโหระรู้ตากายาดีที่ชีเนียเฉยไม่ยุ่ยเบลีบงูชาวตัวไหนเนี่ยเขาจะมองละตากายาดีที่มีชีวิตอยู่เบลีบงูยาวเสียเจ้ามีชีวิตเนาะถ้าจะอุจิโนปีเตอร์บอนตุดูฮันดูน้องเบลีบงูยังดูข้างกูเส้นอะไรเส้นอะไรเลยเว้น้องดีเบตันเนี่ยเนี่ยงานเนี่ยเสียไม่เจ็ดดีว่าละสุดเอ็ดดีเลยตะขาเล็กกับปีโรปาลาบุมโลละดูเรนเนาะ ถ้าจะดีเอเบ้บงเยสิ่งเดียวกับจีมาบงกูเนี่ยน้องเสียไม่เจ็ดดีบงหูตัวเองบีโร่เสียน้ำบีโร่เลยเว้กูยังลงลาวเรียกูถ้าดันเสียไปเอาล่ะทีนี้มาอุจิโนน้องกูเนี่ยเสียไม่เจ็ดดีบูสุดเอ็ดด้วยกันน้ำยาตัวพี่เอชิกาอาพี่ดากูตีทางเวน่าเลยทำไม่สวยน้องเสียได้บัวดีกูมีนาเนี่ยกูเว้ไอ้ที่ตั้งเวก้าว่าชาลานัยเนี่ยบ่ลงเสียได้บุมีเนี่ยโอ้งาเลยทำอยู่จริงเว้พี่นายเนี่ยสุดเอ็ดด้วยบ่ทีนี้มาอุจิโนที่เสียได้อายุบ
nga ne o che mi nga phit nai ni de so de adwe set pi lo phit pi lo kaum nyet de sit de a mya ji phit ma la nai mu la phit la nai de da chang a be bon ye a chang ko sin tha sin nyin de so de u sa ga a di lo myo no nga ha di ane tha de ne ma kin kwa de ba la so de adwe ko set pi lo phit paw si bu atwa a be bon ye dukkha ji bon ko sin tha bu lo at de lo pyo la hou la bo du da ane ne อ่าเบบทุกข์ก็จี้ไล่ตาโหลสิ้นซาพี่รอกูเนี่ยบ่มาบ่ปัดตะเดอณีทามิวจีเนี่ยเนี่ยยัดตัวมั้ยเชิญเนาะถ้าก็หลุยยินตึกพี่รอไม่อยากพูดป่ะหุล่ะอเปบงหาสิ้นเยเดโหลแลสิ้นยาสิ้นซายามั้ยพี่ยินกูเนี่ยด่าไล่ปัดตะสะสะนี่เดงาจีเมยောက်ตาနိုင်เดဆိုတဲ့အတွေးပါဖြည့်ွှတ်ဖို့မလိုဘူးလားလို့လေအဲ့တော့ဒီနေရာမှာဦးရှင်တို့เนาะဒီယောဂီတွေထဲမှာเนาะလူငယ်လေးတွေလဲတော်တော်ပါတယ်အဲ့တော့နည်းနည်း
ကြောင်းကိုနော်အကျံမြင်လေးကြောက်ပြခြင်းသေးတယ်ဟုတ်လားနော်မြတ်စွာဘုရားလက်ထက်ကတန်ခိစ္စတာမဏေဆိုတာပေးတယ်လို့ကြားဦးတယ်နော်အဲ့ဒီတန်ခိစ္စတာမဏေကနောက်တော့နော်ရဟန္တာဖြစ်ပြီးတော့နော်တကြီးလာတဲ့ခါကျတော့နော်ရဟန်းတော်ကြီးဖြစ်တယ်ပေါ့ဟုတ်လားအဲ့ဒီမှာသူ့မှာတပည့်တစ်ပါးရှိတယ်နော်အဲ့ဒီတပည့်ကနော်ဆက်ရှိစကုနေအကျွယ်လောက်ပေါ့နော်ကိုရင်ကြီးအကျွယ်ရောက်နေတယ် အဲ့ဒါကိုရင်ကြီးကလူထွက်ခြင်းလူထွက်ခြင်းတော့ရှင်တန်ကိစ္စကရဟန္တာရှင်မြတ်အဘိညာဉ်လဲရတယ်အဲ့ဒါနဲ့ဒီကိုရင်ရဲ့အနေအထားကိုသူ့ရဲ့ဉာဏ်နဲ့စဉ်းစားဆင်ခြင်ကြည့်တဲ့အခါမှာတော့ကိုရင်ကဥပနိဒေယအကြောင်းတရားရှိတယ်အကြောင်းတရားဆိုတာကရဟန္တာဖြစ်နိုင်တဲ့အကြောင်းတရားရှိတယ်ကိုရင်မှာထူးခဲ့တဲ့အကြောင်းတရားပါလာတာကိုမြင်တယ်ဒါကြောင့်မပျက်စီးစေခြင်းကိုအဲ့ဒါနဲ့နမတ
ที่เสียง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 สุดาลงยานในเงี้ยว่าเลยลุทธะเดียสุดาชิมวิทธะลุยาว่าเลยตลาดเราดีดอกนี่เลยบ้าโอ้โหลูกตาตาเราโกยงอ่ะเสียงเมียบอกมาจีนอยู่ในสี่อยู่ในสี่เนี่ยมาทั่วอะไรเนี่ยตลาดจีดอกจะบีดอกตัวต้องมาเมียในเสียงพี่ตลาดสี่ใบพี่บีดอกทบยาจีดอกกูยังไม่รู้สิสังเกตเราดอกนี่บ้าโอ้ถ้าบีดอกชอบยังเนี่ยมาทีจีอ่ะตัวตนาลุนอ่ะตัวเจ้าหนี้ตีนี่ละถ้าบีดอกชอบเราสังเกตนี่ดอก นี่ถ้าเสียพี่เด็กขาดจะรอถ้าบีดอชอบเนี่ยเสียงพี่ถ้าบีดอทบยาจีเสียงไงพี่บีพี่อีรู้สึกยังกูยังน่าสนใจเนี่ยคนนี้เราดอนนี่บ้าโอ้แต่ว่าเช่นโชว์จานะเอาละคนนี้เราดอนนี่บ้าองค์สุดอ่ะกูยังอ่ะนี่บ้าไม่ชอบดอกคนนี้นี่กูยังรู้ว่าดินทวดเช่นนี่ว่ารู้ทวดเช่นเอาสุดตัวมาเลยเจ้ามาสีเนาะดูเนี่ยมองหน้ามาวันเว้ยตัวเนี่ยตัวยี่ยี่ยตมีเอาละอะไรตมีเนี่ยปีจ้าไม่ชอบดอก ไอ้ที่เขามาอีกอ่ะตัวตมีเนี่ยปีจ้าพวกกูยังมีผิวลาบีดอเสียดเอ้าวัวตัวจ้ารอไอ้ที่มีอยู่ตมีเนี่ยแล้วถ้าเชียนรู้แล้วตัวลูทว่าเชียนอะไรวัวเลี้ยงเมียจีกันตีแล้วที่จังเดียร์ดีกว่าตีแล้วตัวเย่ไอ้จีเอ้แล้วที่มีตาจูว่าตาเนี่ยอยากตมีเดียวสีเหรอแล้วเด็กอายุที่เขามาอีกมีบ้านหน้าบ้านเย่ตาเนี่ยอยากตมีเดียวสีแล้วพี่มีพี่เดือดรู้เลยว่า ไม่ใช่ที่อยู่สี่เดียวปกติเพราะฉะนั้นเมื่อตัวมาโกจีนอยู่ในอันนี้ทำไม่ใช่เอาละได้ยังสิ่งในโลกนี้เจียนท่านเนี่ยเราตามที่มีเดียร์เลยมีพี่อยู่ว่าได้ขจัญญาไม่บ่าวดอกยังเลยก็รูปเชื่อเลยสุดาจีจงตาก็นั่นไม่ก้องสวยก้องเตี้ยวเนี่ยป้อมมีแต่เงี้ยเจียงก้องยันไอ้ที่แต่เงี้ยเจียงก็ทำมาได้ที่อยู่ว่าได้สี่เดียวปกติแล้วเนี่ยตัวแต่เงี้ยเจียงก็ยังเขียนเนี่ยขาดเจ้าแต่เงี้ยเจียงยาหลังอันนี้จังไรเข็ เขียนอะไรเลยตัวละว่าไรตัวเราดีเช่นตั้งกิจการที่อาหอเลยอะไรอะไรตั้งกิจการอะไรเช่นตั้งกิจการเนี่ยเด็กก็บอกเขาละแต่ในหัวใจเราที่อาจจะกับปัญญาโยนเนี่ยน่าดอยเห็นในยินดีบีโร่สิ่งนั้นลุงนุ่งยันอะไรมาน่าดอยอะไรตั้งกิจการเมื่อวานเห็นในด้วยน่าจะบ้าจะเราในได้สมรู้ในมูลาอ่างอาจจะเห็นในกุศลเดียวผมเชียว ไอ้ลูกส่วนยังว่าเมื่อเราจะโดนนี่ได้ทำไมจะนั่งมาช่วยนายมูลังเราทำไมจะนั่งมาช่วยนายไม่รู้ส่วนยังเราทำไมจะนั่งมาช่วยวะไอ้ช่วยไม่เมื่อเขาบีไอ้เราเอางานยังให้เขาช่วยไม่เราไม่รู้รู้ท่าไรอ๋อเราเก่าเนาะเราเก่าเนาะตั้งยังเก่าสุดแล้วเอาละไม่รู้รู้ท่าไรไอ้เจ้าเลยหูรู้ว่าจีนนั่นตัวอะไรวะไอ้ลูกเนี่ยตัวนี่ได้ยังเดาว่าโอ้สงการไอ้ลูกเนี่ยเจ้าจะว่าจะดีไม่ก้องสวยก้องเย่เนาะส่วนตัดดีจัง ดูว่าเราอย่างต่างๆกูจีนอยู่ปีเดียวแล้วทำมาได้ที่อยู่ว่าได้สี่ล้านเลยกลางๆจุดที่กูยงจีนปีเดียวนุ่งยันเต็มหมดเลยเนี่ยท่าแล้วเราดูตัวยันยี่ยอตัวยันยี่มาเลยอ๋อสอดว่ากูยังเป็นพี่สาวไม่สุดเลยมีอยู่ตัวมีเลยวะเนาะไอ้ยี่ยอยี่มาอยู่ที่กูยี่ว่าจะมีอยู่ปีเดียวตัวอะไรตาหน้าเราบุยงจีเต็มหมดเลยแต่ถ้าเดี๋ยวสี่เดียวยงจีมือสี่เดียวปกติพี่ล่ะเลยเจ้าหนี้ถ้ากับจู่เจ้าหนี้ตรงสุดอ่ะไม่พี่เจ้าหนี
ကြောင့်အမြဲတမ်းရဟန်းတန်ဃာတွေကိုတွေ့ရင်ဆဲတယ်စုစုအော့အော့အမြဲတမ်းလှုပ်တယ်သူတို့ငါသားသမီးကိုဖြည့်စည်းနေတယ်လို့သူတို့အဲ့လိုထင်တာကိုအဲ့တော့သူတို့မှာရဟန်းတန်ဃာနဲ့ပတ်သက်ပြီးတော့မဖြစ်တော့ဘူးကျွန်တော်အခုတို့ဖြည့်ရတယ်ဟုတ်လားအဲ့ဒီလိုနဲ့အခြေအနေကအဲ့လိုဖြစ်နေတာအဲ့ဒီအငယ်ဆုံးသမီးလေးနဲ့ဒီကိုရင်ကိုပေးစားမယ်ဆိုပြီးတော့ကိုရင်ရဲ့မိကတော့ကိုရင်
moji leji jare de. Eri moji leji jaro ko yen kuna ronga no chai ni de ka ma le ye e. Tu ye a ji e e ha. A kong lung chou jan sa de. Chou jan do da phe mi yo ta ne ya ko tmi ti ya ko nga yau sa lo eri ma ta ka de sou ne. No nga long jai bo ta ka de sou ne. Hau la. Sou do de ka jaro. No ta ta mi tong yau ka bo ma su na phe de de. No. Sin yin min yin. No yata yin ni ni ya de. ช่างนั่นเองนั่นอยู่มาพิจิตรอะไรอเมริกาบาพิจิตรงสิโรปีดาบงนาพิจิตรเลยพิจิตรแล้วทั้งหมดดูรูปเอเดียพิจิตรเนาะเมเมเป็นมีอะไรแล้วทารีก็ลงสังเกตเลยโลกาจีเนาะตัดวารีเนาะบุ๋มวารีเนี่ยทารีก็เลยลงสังเกตเนาะเมเมจีเป็นมีอะไรเลยแล้วที่ที่ชาชาจีรู้สิเนาะเช่นเนี่ยตู้ตะลุงเนี่ยเขาถูกยาเลยหรือเปล่าเนี่ยถูกบีส่วนเอรีตู้เอรีจีรีจ้าลาบีส่วนสาจาเลยเอรีตู้เอรีแต่เลยไปอายาเลยลงมือสิวอันนี้อันนี้ถูกเลยจ้าลาบ
zoom mu
hola, nyuzu muye, no chubi rau, kaya, machina vu, sura siga, china siari, guyati mamaho, whatever, or jemim jola, using a hola, a la pita am shake. Eddie and itago, matimia jiga, tinibi, guyang am a divu, no di, do you mean you to me, de dobi, so that I don't do am a divu. Hola, they don't de dobi, Eddie didn't do the meow divu. Erana conea divi, so going up, simpia, the video, tobia, you know, conea diva, we pair. Hola. อ่อชิมเมจีก็ก่ายกูเยถั่วเมชวนแล้วถั่วดาบ่เนาะเยสีบิชื่อถั่วดาบ่หุดาบ่ก่ายดาเมแมงงาเนี่ยไล่แค่อุนลาสุบิ่รเนาะซีรีเยอนอกผักก็ลั้นสิเดแต่จ้องบิ่แม้ถั่วบิ่รอะดิลั้นลาเรียก็เลยต้านนี่เลยรู้เปล่าเนี่ยญาญ่ฮู้ล่ะเนาะอภัยนี่เนาะสลีเยนี่ญาลาเรียก็เลยต้านนี่อะดิเฉยมาเนาะดีต้านตะมีตะมอกก็ผิดล่ะเดบ่มะจูนัดตองยอกก็เนาะซินเยเยมีนเยเย ညီမလေးဖြစ်တဲ့နတ်ကကြထားရင်ရဲ့စီးပြီးရှေ့ကသွားအဲ့ဒါမထင်မြင်ကြီးရဲ့တကူကြောင့်ကိုရင်ကအဲ့ဒီနတ်တွေကိုမြင်ရအာလှလိုက်တာကြည်စမ်းနောက်သူကိုရင်လူထွက်ချင်တာတော့မေ့သွားတယ်ဟုတ်လားကြည်စမ်းကောင်းငင်ကနေသွားနေတာနော်အလွန်စမ်းကြည်တဲ့လောကကြီးနော်မယုံဘူးလို့မရှိနဲ့ဟုတ်လားအလွန်စမ်းကြည်တဲ့လောကကြီးအလွန်ကြည်ပြတဲ့လောကကြီးနော်စင်ရင်မြင်ရင်ယထားရင်လည်းသွားနေတာဝင်ဝင်တောက်တောက်
อะไรจีรดุจโจ้เจ้าตัวเลยอะไรเนี่ยบาลเลมดิวชุดอ่ะเบี้ยมาจานามที่ยี่อะไรสีน่าสุดอ่ะตีเลยมันเจ้าหูบ่อะไรเนี่ยมันที่มีจีอ่ะเมย์กูยังเมนตุรุ่มเมย์อะไรบูรีเลยลุ่มเมย์เมย์ลูกใครใครเนาะกูยังอ่ะเมย์เลยเมย์เราเสียนัดเดียกตัวอะไรสุดอ่ะมันมีดอกนักก็เมย์เมย์นักกองกูเป็นเมย์มีอะไรว่าบูรีโร่เมย์เมย์เรามาเอรีเจ้าหน้ากองอ่ะเจ้าเลยเด็กมองยังดูว่าเช้ามั่วบุเมย์ยังอุจีเนี่ยโดจีเว เออเสียตัวละอะไรไม่เยอะน้องกูเนี่ยเนี่ยน้องยิ้มมาเว้ยดูมูลีวันนั้นพบยังดูน้องลีจีมูจีจ้าลูกเอ็มพีบีรู้เตียนะเออตัวรู้ว่าเราสิ่งของนั้นลงงงเนี่ยเนี่ยน้องเสมาเนี่ยยงจีมูเนี่ยชีคันบีรู้ยิ้มยัดเด็กลูกกูเล่าในเนี่ยด้วยจังตัวรู้เราเข้าในบ่อยาวดิน้องดูว่าเรายงยันเนี่ยสิทธาเนี่ยแต่เนี่ยจุยยันลูกกูไปยานี่ละแต่แค่กูไปเจ้าไม่พอยาน้องเสียนี่ยังจะตั้งใจอะไรตั้งใจอะไรลูกช่วยยามให้ปอน้องเออรูปจบยาลู กูยังอ่ะอันนั้นตั้งเวก้าจานตัวเลยน้องดูอยู่เมื่อสุดเดือนมิถุนายนแบบเช่นนี้อยู่แบบเช่นนี้ไปแล้วเราได้ตุ้มยินเนี่ยอะไรก็อันนั้นเสียเลยไปด่าเราก็ได้โอ้ตั้งแต่ยังจีก้าอันนั้นสั่งเจล่าบ้าละน้องจีเนี่ยมาไปแต่บางตัวบางตัวจ้าอย่างลองเอาละสาเดพยาอย่างลองส่วนไปถึงเกี่ยงจีไปลินเนี่ยมันรู้เอาละคู่เจนูเล็บจูระจูนี่อะไรเล็บดูมีสีเนี่ยมีอะไรส่วนเราได้ไหมยังยิบบุบีเราลินเนี่ยไหนนะบ่ ไปตลอดเลยคุยจ้าเนี่ยไปไม่รู้แต่แกรู้มีแล้วด้วยมีด้วยเนี่ยมาเนี่ยเขาล่ะแล้วรู้มีมีด้วยอะไรไม่ใช่ไปรู้เลยเขาจีดาดองดาวเขาลาจิมาลาเย่เนาะเอาละเออแล้วเบี้ยยังนั่งพารองสุดอ่ะแล้วด้วยด้วยล่ะเนี่ยเนาะจ้าอะไรพายอะไรเนาะสิกูด่าเรนเองอะไรมีอะไรก็ช้าหน่อยเนี่ยบอกกูยังอ่ะไปรู้จีดาแล้วด้วยด้วยล่ะเนาะแล้วด้วยด้วยเนี่ยข้าจะรู้ตัวยี่ด้วยเด็กอ่ะมีอะไรลินเดมุเนาะจีเจมุไม่ใช่ไหนมุล่ะ
ดีนี่ถ้าหางานเนี่ยลงมาปัตตานีเรียนรู้ตัวเสนาแล้วเนาะเอาเดี๋ยวโมล่ะดีนี่ถ้าหากดูบ้ามาตุเนปัตตามุไม่ใช่วุ้ยเสียนถ้าตุกิสามบ่หูบ่อะคู่แบบเชิดดงถ้าตุกิสามเชิดเนาะแบบเชิดบุลาบ้าเสนาถ้าตุเล่ไม่ใช่นี่ยาดีลุ่มยุบชิเมจุ่มชิมาตัวไหนบุลาเชิดตัวไหนเนี่ยเอออะไรตัวเนี่ยตุกุตุนอดีชินีจูเรียงานลุ่มลุยามเอชูเรอเมียนมังโอยาเอาล่ะอะไรเนี่ยกูยังงานเจ้าตุดูเจ้าอย่างว่าจู ดูดูเบี้ยวยาบาจูรู้ไหมทว่าจีดเอาไปเนี่ยน่าอย่างเช่นปีโร่เอาอย่างนั้นเช่นเดือดรู้สูบอะไรแล้วเบี้ยวจีน่ากันน้องเบี้ยวบุญทุกข์ข้าสุดาที่เกิดจุยาบีจุยาบีสุลุชีน้องลุนลีเนี่ยเด็ดดุยดีบุพี่สิลิเมสุดาบุเบี้ยวละแต่ยังถ้ากูพี่ตาบังตัวบังดูว่าขับบ่บ่ตัวบ่มาทำเนี่ยมียาจีลีลีเนี่ยเนี่ยเส้นหน้าบุมาลูบุละดูเลยเนาะเจ้าจะมาจูเบี้ยวบุญเนี่ยก็ถ้ามาดูจีนุแล้วดูตีเนี่ยน่ากับเบี้ยวบุญสีดาโร
ကျောင်းသားတွေဆိုတာကြတော့လေပဲတချို့တကယ်ကိုခိုင်ခိုင်မာမာတွေ့ကြတာပဲလေဟုတ်တယ်မဟုတ်လားနောက်ဦးဇင်းစုံငယ်ငယ်တုန်းကနောက်ဘုန်းကြီးကျောင်းသားဘွားတုန်းကအဲ့ဒီတော့ကိုရင်ဝက်ကလေးနဲ့ပါပဲအဲ့ဒါဘုံဘုံတို့ကျောင်းရဲ့ပြင်ဘက်မှာတမ်းတမ်းမင်းတွေဝိုင်းနေတာရှိတယ်အဲ့ဒါဘုန်းကြီးကိုနင်းပေးရတယ်ညာတိုင်းနင်းပေးရတယ်အဲ့ဒါပေးရရင်လည်းဘုန်းကြီးကအောက်ကတခါလေးကိုကနင်
จ้องยิ้มแม่กูจีแล้วลูกเสียงตาสกากรกลีเดียนี่บ่ทำไมนี่กูมีอะไรไอ้ที่ทำไมนี่ยังหัวมาจ้าบ่พวกมึงดูเจ้าเนี่ยอยู่อะไรกันนั่นเลี้ยงอาศัยกว่าเราเว่ยนั่นนั่นจะข้อเราเว่ยบ่ไอ้ที่ทำไมโม่เนี่ยมีดอกมีลงอ่ะตัวนี่นั่นมีอะไรมีลงมีอะไรไอ้เงี้ยเดี๋ยวมีสุดอะไรเจ้าอู้ด่าบ่ด่าบ้าเลยจีเอามาพงี้อะไรจีนี่จะสุดมาเจ้าบ่บ่ไอ้ที่มีลงอ่ะไอ้ที่ทำไมโม่เนี่ยเล่นนี่ไอ้ที่พงี้
ဒီလောက်ပဲပေါ့နော်အဲ့တတိတည်းဟိုချောက်တာတွေတွေ့တာတွေဘာတွေတော့တိတ်ပြီးတော့မရှိပါနော်အဲ့တကြီးလာလို့နော်ဦးရှင်ဦးရှင်ဖြစ်တော့ရွာเจ้าမှာနည်းနည်းထူးဆန်းတာတခုတွေ့ရတာတော့လဲကြုံဘူးတယ်အဲ့ဒါကဘာလဲဆိုတော့နော်အเจ้าရဲ့အရှိဘက်ကလေးလန်းရှိတယ်အဲ့ဒီလေးလန်းကရွာနဲ့ကူးပြီးတော့လေတော့ကိုဖြတ်ပြီးတော့သွားတယ်လေးလန်းအဲ့ဒါညာညင်းနေပြီစေနာကြီးကိုဆက်တနေလောက်ဆိုလို့ရှင်
อะไรตัวนี้เราลาตาลานเนี่ยกูยินเนี่ยทวบีเราจีจ้าน้อยเลยตะเคียนสีดาสน้อยเลยไม่ตุยเอาชูดันไม่จ้าเลยอะไรเนี่ยไล่จ้าไล่จ้าสุดไล่ดาวน้อยทีเดียวมาไอ้ตัวกูยินเลยดาวน์กูอุ้มเช่นนี้ไปเอาละน้อยไล่ดอกอะไรน่ะไล่ดอกหัวน้าอยากจะโดนโดนทีน่าโดนชูดันโดนจ้าเลยน้อยเลยโดนไม่ตุยเอาลาตาลานเนี่ยไล่จ้าแต่ก็เราอุ้มเช่นนี้เนาะปีดาลูกันเนี่ยปัตเตเตอตุยเจ้าอันนี้ไงบ่เอาละตะเคียนเด็กก็เราเดี๋ยวสา
เนาะอลนเตียมาเนาะเจียเปญเนสุดาโกนาเลปี้รอตีงเยโดเนาะเจ้ยดาโดเยดุขะริโกเลเวยงจีโบนาเลโบสินนาโบสินญินโบไม่รู้ล่ะโลเรเอาล่ะเนาะเตียเนเนสีก่อนเนาะอะแล้วคุณโยมโยมเห็นน่ะก็บาเลอเปบงดุขะริโกสินนาสินญินอัญเชิญเลเวมิมิโดเยลงลาวุริยะโกมิเต็นไนเนสุดาริโกอธิกาเปียวเจ็ดน่ะเอลุสินนาเลเนียมาอธิกาตอเจกะบาเล งาฮาดีชีนีสุริกาไม่รู้มีอะไรอยู่ชุดเอ็ดวีทีสับปีรอตัวผมเลยล่ะโลเรถ้าเราชิงกันเลยดีกว่าจินุพยพยาเราเอาล่ะถ้าอยากจินุลงลาวุริยาทัดดันยี่จ้าวเดียเป็นมิวโรมยาสัตย์มิวน้องดาวดีกันเนี่ยมาตากันยาเลยไอ้ที่จ้าวเดียเนี่ยพี่จงเมื่อสุยแล้วสินยามเมื่อสุดเอ็ดจ้าวเดียกูสินยามเมื่อสุลุยสิเอาล่ะถ้าเราไม่รู้จินุยัตนาเรามาเราคำยันเดลูดีกูจูซาลูซิลงลาวุริยามยาจีทัดดันลานัยเมื่อปนน้องถ้าอย่างพี่จะบังตัววันดูดี มิมิโรยลงลาวุริยาโอ้นั่นดีโลจังเดียร์ปีจวงจูซาเยี่ยมเช่นนั่นทัดดันสีปีโรนั่นดีบัวดีขนาดยาจังโอ้มังมังกังตีเดนเยี่ยมเจียนยาโอ้ยาอ๋อนั่นตีโอ้อูทาปีโรวุริยาทัดดันนั่นเนี่ยจูซาเนียร์เดตัวเราเนี่ยพี่จะบาซิลูกจินุสนับจูปีโรดีกันเนียร์ไปยึดบังตัวเราเนี่ยจูซาอัตุทายาโตถ้านาตีลาตมารีเจียนยาคุดูกามุสุสุโรยส่วนตัดดีจังยาดีโรดูดีเมียนยาปุญญ์เมียนในบังโก ลิมยันทุกเจ้ามีหมอกอยู่อย่าสีกงโตหูปัตนาอัมสุอยู่อย่ากงยาตดี